Dini Tadana Roni Natangaya Chausa Nakune Goza Dagari Tangdoya Shise Bini Tagula Zan Koneyani Nya Sagainda Daji Jungla Mu Jimam Yai Yakwatinai Senyen Jimba Yulo Adi Shimbu Nanda Aluro Mingala Ajudama Tabin Nai Damada Nagudo Shin Napado Biba Swimyumya A Jizu Amuta Biro Aludayigama Dokenye Aludayigama Dokentwe Aludayaga Utom Jo Aludayigama Do Kai Ta Mong Zia Jo Mong Jizun Jo Tami Ma Imyamu Midazune Dagawa Tia Chicken Durozen Abonuba Nibiro Subong Jimba Yulo Adi Idama Tabimbuena Hoja Ado Ludane Yaboda Dadana Amiyadi Diaro Jidai Diaro Ye Amiga Get the call of Jojiwa Barele Ludane Yaboda Dadana Ari Diaro Yeninya Chwayala Jare Alunda Durozin Brida Abong Durogandu A Hobyo Piada Dinjabi Ma Pibare Tajam Diaro Mahojami Yarana Mia Domaru A Shikojaya Linga Limia Subire Ka Dodurozin Yaga Dungosi Libiro Sujaya Oda Gonyi Say Madi Yonji Miano Lesomo Shikoba Ipayam Oda Gonyi Say Madi Yonji Miano Lesomo Shikoba Ipayam Dhamma Gonyi Say Madi Yonji Miano Lesomo Shikoba Ipayam Dhamma Gonyi Say Madi Yonji Miano Lesomo Shikoba Ipayam Danga Gonyi Say Madi Yonji Miano Lesomo Shikoba Ipayam Danga Gonyi Say Madi Yonji Miano Lesomo Shikoba Ipayam Yarana Miadomago, Shikobira now, Uzenoya, Hobyo Biada, Dinjamugu, Sadin Javazu, Diaroye, Amiga, Bida in Barale,
လူသားနဲ့မြတ်ဗုဒ္ဓသာသနာတဲ့ပြောကြည့်ပါဦးပါတယ်လေအဲ့ဒီတရားကောင်းစီရဲ့အောက်မှာဒုသူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြသသင်ကြားပေးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်အဲ့ဓာတွေကဘာလဲပြောရင်နံပါတ်1သာသနာဟုသည်တဲ့ပါတယ်လေနောက်နံပါတ်2ကသာသနာ3ရက်တဲ့ပါတယ်လေနောက်နံပါတ်3ကသာသနာတွင်ပြုနိုင်သည့်ကုသိုလ်5မျိုးတဲ့ပါတယ်လေနောက်နံပါတ်4ကသာသနာကွယ်ကြောင်းတရား5ပါးတဲ့ပါတယ်လေနောက်နံပါတ်5ကသာသနာကွယ်စဉ်5မျိုးတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ5ချက်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမယ်သိအောင်တတ်အောင်နားလည်အောင်နာရမယ်တို့သူတော်စင်များအာယုံလေးစိုက်ပြီးတော့တရားကိုနာကြားရင်တရားနာတဲ့ပုဂ္ဂိုလ်တိုင်းမှာအကျိုးတရား5မျိုးရတယ်တဲ့အကျိုးဘယ်နှမျိုးအဲ့ဒါဘာတွေရလဲပြောရင်နံပါတ်1ကအတုတံသူနာတိမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်တဲ့ဗါတယ်လေမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်တရားပွဲရှိလို့လာပြီးတော့တရားနာလိုက်တယ်ဟောသွားပြောသွားတဲ့တရားကကိုမသိသေးတဲ့အကြောင်းအရာလေးတွေကိုဟောသွားပြောသွားတာဖြစ်ရင်မကြားဘူးသေးတဲ့တရားစကားကြားနာခွင့်မရဘူးလားရတယ်နောက်နံပါတ်2ကသုဒံပရိယောဓာပိတိကြားဘူးပြီးသားဖြစ်နေရင်ပိုရှင်းသွားစေတယ်တဲ့ပါတယ်လေကြားဘူးပြီးသားဖြစ်နေရင်ပိုရှင်းသွားစေတယ်တရားပွဲရှိလို့လာပြီးတော့တရားနာလိုက်တယ်ဟောသွားပြောသွားတဲ့တရားကကိုသိပြီးသားအကြောင်းအရာတွေကိုဟောသွားပြောသွားတာဖြစ်ရင်တော့သိပြီးသားကိုထပ်နာရတာဖြစ်တဲ့အတွက်ကြောင့်ပိုရှင်းသွားစေတယ်တဲ့ဘယ်နှမျိုးရ2မျိုးရမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ပိုရှင်းသွားစေတယ်တဲ့နောက်နံပါတ်3ကကင်ခံဝိတရတိယုံမာတန်တရာကင်းတယ်တဲ့ဘာကင်းတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့ဗုဒ္ဓဘာသာတွေဖြစ်ကြပေမဲ့ဘာသာရေးကိုမလိုက်စားလို့ပဲဖြစ်ဖြစ်လိုက်စားပေမဲ့သဘောမပေါက်လို့ပဲဖြစ်ဖြစ်စာပေမဖတ်လို့ပဲဖြစ်ဖြစ်တရားမနာလို့ပဲဖြစ်ဖြစ်တို့သူတော်စင်များအကြောင်းကြောင်းနေကြောင်းမို့ဘာသာရေးတွေနဲ့ပတ်သက်ပြီးတော့ကောင်းမရှင်းတာတွေကျန်တဲ့ဘာသာတရားနဲ့သွားပြီးတော့လွဲနေတာရောနေတာတွေဒါမျိုးတွေမရှိနိုင်ဘူးလားရှိနိုင်အဲ့ဒါမျိုးတို့သူတော်စင်များရှိနေရင်ယုံမှန်တန်တရားတွေပျောက်ဖို့ဆိုရင်ဘာလုပ်ပေးရမလဲလို့ပြောရင်တရားများများနာပေးရမယ်တဲ့ဘာနာပေးရတရားများများနာဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးတရားတွေကိုနာပေးရင်ဘာသာရေးအတိဘာသာရေးပုဒ္ဒကျွယ်ဝလာတာနဲ့အမျှအဲ့ဒီပုဂ္ဂိုလ်ဟာယုံမှတန်တရားကင်းလိမ့်မယ်တဲ့ဘာကင်းမယ်ယုံမှတန်တရားကင်းမယ်အဲ့ဒါကြောင့်စုပေါင်းရင်တရားနာရတဲ့အကျိုး3မျိုးရဘယ်နှမျိုးမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရကြားဘူးပြီးသားဖြစ်နေရင်ဘို့ရှင်းသွားစေတယ်ယုံမှတန်တရားကင်းတယ်တဲ့နောက်နံပါတ်4ကကြတော့ဒိဋ္ဌိဥဇုံကရောတိအမြင်အယူဖြောင့်မှတ်တယ်တဲ့ဘာဖြောင့်မှတ်တယ်အမြင်ယူဖြောင့်မှတ်တယ်တို့သူတော်စင်များဗုဒ္ဓဘာသာတွေဖြစ်ကြပေမဲ့ဘာသာရေးအသိနည်းရင်ဘာသာရေးလောက်ကြတဲ့နေရာမှာအလွဲလွဲအချော်ချော်ယူဆတာမျိုးအလွဲလွဲအချော်ချော်လောက်တာမျိုးဒါမျိုးတွေမရှိနိုင်ဘူးလားရှိနိုင်တရားများများနာပြီးပြင်တော့တို့သူတော်စင်တို့အသိတွေမှန်ပြီးတော့ဘာသာရေးနဲ့ပတ်သက်ရင်တိတိကျကျ
Mammangangan Paya Hotare Adai, Loda Kinda, Sonya de Boguri, Psilime, Eraja, Diana be, Amien Ayu, Pshaumade, Barele, Amien Ayu, Pshaumade, Suboyan, Banamuya, Le Muya, Get no sound the Mugaro, Sita, Mother, Badida D, Say Gilene, say Babsede, Gilene, Dodurozemia, Loga Ludaya, Bawasura, Tukanele, Madriula, Duide, Chandanele, Duide, Signera Nele, Madriula, Duide, Chuyam be the Miara Nele, Duide, Chuyam be the Mashira Nele, Madriula, Duide, E Logara Musone, Jonia Sonia Yare, Bogodi, Nalondama, Dea Shibo, Malula, Lore, Aridia Lady, Shine, Senior Yenle, Didi Nye Ne Yen Sainine. Chanda yenle auchiri Ludwara movene, Didi Nye Bawau, Twanine, Erajan, Dea Shibo, Dea Dibo, Ludala Malula, Lo Ade, Erajan, Suboyin, Dea Nayare, a Jew, Mamu Shire, Panamu, Majiabu de, Dea Zaga, Jana Gwen Yare, Jabu Vida Pine, Pushindwa Zire. Yoma Dandaya Gine, Amien Ayu, Pyaumade, Sik Gilene, Poin Banamu. Eringamu Yara, Pilu, Dodurozemia, Juza Biro, Yanabu, Malula, Lore, Damu Nagun Yare, Suragale, Kuga, Lubawagu, Yanilu, Luda, Apsiku, Yanilu, Yojiva, Luda, Apsiku, Yanilu. Dodurozeno Kainire, Darawaru, Ema Muitajare, Darawari, Mishula, she. Eri Darawamia Jaro, Anina Gabiro, Dodurozemia, Deawe, she leve, Darawaga, Deanaya Gomandiala, Madivu, Tene Gondavime, Gudo Male, Madilaivu, Agudo Male, Madilaivu, Dabawa Luna Nidwari, Dodurozemia. Tubawa, ye do me denari, Kudo Miamaya on Lomero, say that they go on Biemero, Shiela, Mashivu, Pinya Gomayo Diala, Madivu, Bajon Lebioyen, Dea Narema, Mashilo, Dea Nalonama, Mashilo, Erajamu, Tarawa Bawagu, Yadwai, Dodurozemia, Outdan Jare Bawagu, Yabiro, the Bawabi the Bawa, Nate, Waziari, Mashula, she. Erajamu Dodurozemia Luda Bawa Yani, Kaitamaro, Signere Bawago, Yarawe, Pipi, Chandare Bawago, Yarawe, Pipi, Kubawa Ligo, Ane Mane, Dodurozemia, Tamushi on Bawago, Amira, Nidenebo, Malula, Lure, Bawasura, Yayi Bawa, Yayi Kanave, Barele, Yayi Bawa, Yayi Kana. Dodurozeno ye, Kukana, Dodurozeno ye, at that you very go, Gigi, the Pivian at that day Gilaram Shiula, at that day Gilare, Yoga Bayare, Yalare, O men Lare, the Pivian, Yoga Baya Yabire, Nauma, Pientan Lion, Kuzalo Mea on Pibiro, what the Son Dwajarari, Shiula, she. Erari di, Tadana number one, Nile, Jonia, Sonyaya. Ludabawane Nile, Jonia, Sonia Yaram, Shiula, she. Erajamu, Dodurozemia, a non neve pipje, a non mabure, Bogo web pipje. Doma nire, Bogo web pipje, Muma nire, Bogo web pipje, Kobowago, Amira, the Diwaria, Tabiro, Nidemo, Malula, Lore, Bawa Suraga, Dune do Dione Dia, Yalabo, Duyela, Maduja, Diniama. Ludarigo, Kukugu, Yala, Bawago, Kobian Gibiro, Kobawago, need that time depo yadre. Payasian Goromiaga, Ludigo, Amiaji Shive, Duya, Bombiro, Ludlemu, Hobiare, Lubanemu, and Ludigo, Duya, Bonlay, Panemu, Lemu Shire, Era Bari Lebioyen, number digger. Among la biro, among Dware do, Yojiva. Maunga la biro, among Dware do. Among Lare Suraga,
အတိတ်ဘဝကကိုလှုပ်ထားတဲ့မကောင်းမှုအကုသိုလ်အမှောင်အဲ့ဒီအမှောင်ပါလာတဲ့အတွက်ကြောင့်မို့ပြစ္ဆုတ်ပံမှာဆင်းရဲတဲ့ဘဝကိုရတယ်ဒါမျိုးမရှိဘူးလားရှိတယ်အဲ့ဒါမျိုးဆင်းရဲတဲ့ဘဝကိုရပြီးတော့ဘဝကိုလည်းရေစုံမျောပြီးတော့အကုန်လိုက်သွားတယ်ပညာလည်းပဲကြာကြာနာနာမသိဥစ္စာလည်းပဲကြာကြာနာနာမရှာဘဝကိုဖြစ်တယ်လို့နေသွားတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်ကာယကံလည်းမထိန်ဘူးဝစီကံလည်းမထိန်ဘူးမနောကံလည်းမထိန်ဘူးဘာသာရေးလည်းမလုတ်ဖြစ်ဘူးစီးပွားရေးလည်းမလုတ်ဖြစ်ဘူးဘဝကိုရေစုံမျောပြီးတော့ဆင်းရဲတွင်နှက်ကြတာတွေမရှိဘူးလားရှိအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဘာကိုမှဆင်ញင်နာသုံးတတ်တာကောင်းတာလုပ်တာမရှိတဲ့အတွက်ကြောင့်မို့လာတော့ကလည်းပဲအမှောင်ဘဝကလာပြီးတော့လုံနေတော့လေအမှောင်လုပ်ငန်းတွေလုပ်သေဆုံးသွားရင်လည်းပဲဘလို့ဘဝတွေသွားမလဲအမှောင်ဘဝတွေသွားပြီးတော့ဘဝဟာနေဆင်းသွားเสียအကြောင်းမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဘုရားကနံပါတ်1လူအမျိုးစားကအမှောင်ကလာပြီးတော့အမှောင်ကိုသွားတဲ့သူတဲ့ပြောကြည့်ပါအမှောင်ကလာပြီးတော့အမှောင်ကိုသွားတဲ့အတိတ်ကအကုသိုလ်တွေအတိတ်ကအကုသိုလ်ပါလာတဲ့အတွက်ကြောင့်မို့အမှောင်ဘဝဖြစ်တဲ့ဆင်းရဲတဲ့ဘဝကိုရတယ်အဲ့ဒီဘဝကိုရပေမဲ့ဒုသူတော်စင်များအတိတ်ကုသိုလ်ကမကောင်းပေမဲ့ပြစ္ဆုတ်ပံလုံးလဝရိယကိုအာကိုးပြီးတော့ကြိုးစားပြီးအသက်ရှင်ကြတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိတယ်ဆင်းရဲပေမဲ့ဆင်းရဲတာကိုကြံ့ညံ့ခံတော်လှန်ပြီးတော့ဒီဆင်းရဲကလွတ်ကိုလွတ်စေရဒီဆင်းရဲကငါဘဝယုံကိုယုံနိုင်ရမယ်ဆိုပြီးတော့ကြိုးစားကြတဲ့ဆင်းရဲသားတွေလည်းမရှိဘူးလားရှိတယ်တစ်ဖက်ကလည်းပဲကိုယ့်ဘဝကိုတိုးတက်အောင်ကြိုးစားတယ်တစ်ဖက်ကလည်းပဲဘာသာရေးတက်နိုင်သမျှလုပ်တယ်ကိုယ်မှငွေကြီးမရှိရင်ကိုယ့်ရဲ့ကာယအားနဲ့တက်နိုင်သမျှကုသိုလ်ကောင်းမှုလေးတွေလုပ်တယ်တာရေးနာရေးတက်ကြွကြဝေယဝိဆလုပ်ပြီးတယ်ဒါမျိုးသမားတွေမရှိဘူးလားရှိအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဒုသူတော်စင်များလာတော့ကတော့ဘယ်ကလာလဲအမှောင်ကလာတယ်လုံနေတာကအလင်းတွေကိုလုံနေတော့မှောင်ရင်တဘဝပဲမှောင်ပြီးတော့ဒုသူတော်စင်များတန္တရာမှာအလင်းဘဝတွေမရနိုင်ဘူးလားရနိုင်အဲ့ဒါကြောင့်မို့ကိုယ့်ဘဝကိုဒုသူတော်စင်များနားလည်ပြီးတော့ဆင်းရဲတယ်ထင်ရင်သူတစ်ပါးတဲ့နှစ်ဆပိုကြိုးစားဖို့မလိုဘူးလားလိုတယ်ကိုပြန်ကြည့်လိုက်လို့ဉာဏ်ပညာထိုင်းမိုင်းနေထင်ရင်သူတစ်ပါးကတဏှာကြီးစာကြက်ရင်ကိုက2နာရီကြက်နိုင်ဖို့သူတစ်ပါးက2နာရီစာကြက်ရင်ကိုက4နာရီကြက်နိုင်ဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးမြင့်တင်နိုင်မှဒုသူတော်စင်များလုံလဝရိယနဲ့မြင့်တင်မှဆင်းရဲတွင်ကနေလွတ်မှာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့နံပါတ်1ကကြတော့အမှောင်ကလာပြီးတော့အလင်းကိုသွားတဲ့သူတဲ့ပြောကြည့်ပါအဲ့ဒါမျိုးဖြစ်အောင်ကြိုးစားကြဖို့လိုသလားမလိုဘူးလားလိုတယ်ကဲဘယ်နှမျိုးရ2မျိုးရအမှောင်ကလာပြီးတော့အမှောင်ကိုသွားတဲ့သူအမှောင်ကလာပြီးတော့အလင်းကိုသွားတဲ့သူကဲနောက်နံပါတ်3ကျတော့ဘုရားကနောက်ထပ်တအုပ်စုလူသားတွေကိုကြည်လိုက်တယ်အဲ့ဒီတအုပ်စုကြတော့အလင်းကလာပြီးတော့အမှောင်ကိုသွားတဲ့သူတဲ့ပြောကြည့်ပါလာတာကဘယ်ကလာလဲအလင်းဆိုတာတခြားပြောတာမဟုတ်ဘူးတဲ့လှုပ်ထားတဲ့ကုသိုလ်ကံတွေကိုပြောတာပါတယ်လေလှုပ်ထားတဲ့ကုသိုလ်ကံတွေကိုပြောတာဘယ်သူလှုပ်ထားတာလဲကိုယ်တိုင်လှုပ်ထားတဲ့ကုသိုလ်ကံအာပါလာတဲ့ပုဂ္ဂိုလ်ကြတော့သူလှုပ်ထားတဲ့ကံတရားကနေပြီးတော့သူလိုပဲကုသိုလ်ကံအားကောင်းတဲ့မိဘကိုရွေးချယ်လိုက်တဲ့အတွက်ကြောင့်မို့သာသမီဖြစ်တဲ့ပုဂ္ဂိုလ်ကဘာမှမလုပ်ရသေးဘူးမိဘကအစဉ်သင်းအကုန်လုံးနေစရာထိုင်စရာစားစရာတောက်စရာသုံးစရာအကုန်ပြည့်စုံနေတဲ့ချမ်းသာတဲ့အိမ်မှာလူဖြစ်ကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်အဲ့ဒီပုဂ္ဂိုလ်များကြတော့ဘယ်ကလာတာဘာအလင်းလဲကုသိုလ်ကံဆိုတဲ့အလင်းပြောကြည့်ပါ
အဲ့ဒီအလင်းကနေလာပြီးတော့လူရည်လို့ဖြစ်တယ်မိဘကကြွယ်ဝချမ်းသာတာကိုအကြောင်းပြုပြီးတော့နေနိုင်ထိုင်နိုင်စားနိုင်တောက်နိုင်ရှိတာကိုအကြောင်းပြုပြီးတော့သာသမီဖြစ်တဲ့ပုဂ္ဂိုလ်ကအောက်ခြေတွေလွတ်တယ်မာနတွေကြီးတယ်ဒါမျိုးသမားတွေမရှိဘူးလားရှိတယ်ပညာသင်ခိုင်းပေမဲ့ပညာကိုတတ်အောင်မသင်ဘူးဆုံးငန်းတိုင်အောင်မသင်ဘူးလုပ်ငန်းတွေကိုလုပ်ခိုင်းပေမဲ့လက်ကြောတင်းအောင်အလုပ်မလုပ်ဘူးငွေကြေးရဲ့တန်ဖိုးကိုနားမလဲဘူးဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးဒုသူတော်စင်များဘောကြောနေကြတဲ့ချမ်းသာတဲ့ပုဂ္ဂိုလ်တွေရဲ့သာသမီတွေမတွေ့ရဘူးလားအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ရလာတဲ့ဘဝကိုတခြားအလွဲတွေကိုသုံးပြပြီးတော့ရှိတဲ့ပစ္စည်းဥစ္စာနဲ့မရှိသူကိုဒုက္ခပေးတယ်သူ့ရဲ့ချမ်းသာမှုနဲ့ဆင်းရဲသူကိုဒုက္ခပေးတယ်သူ့ရဲ့ဒုသူတော်စင်များစည်းစိမ်ဥစ္စာနဲ့ပွေတယ်ရှုပ်တယ်ဒါမျိုးတွေမရှိဘူးလားရှိတယ်သူရှိတဲ့စည်းစိမ်နဲ့တောက်တယ်စားတယ်မူးတယ်ရမ်းတယ်မူးရဆေးတွေသုံးတယ်အဲ့ဒီပုံစံမျိုးနဲ့ဘဝကိုရှောက်လန်းနေကြတဲ့ချမ်းသာတဲ့ပုဂ္ဂိုလ်ရဲ့သာသမီလေးတွေလည်းမတွေ့ရဘူးလားတွေ့ရတယ်အဲ့ဒီပုဂ္ဂိုလ်မျိုးကြတော့လာတော့ကဘယ်ကလာအလင်းကလာလှုပ်နေတာဘာတွေလှုပ်အမောင်လုပ်ငန်းတွေကိုလှုပ်တော့ဒုသူတော်စင်များအဲ့ဒီပုဂ္ဂိုလ်မျိုးကြတော့လင်းလက်တဲ့ဘဝတည်ခဏလေးပဲလျက်စီးလက်တယ်လို့ခဏပဲလက်ပြီးတော့ပြီးသွားရင်အမှောင်တိုင်းပြန်ဖြစ်သွားမှာမသေးကြဘူးလားသေးကြတယ်အမှောင်ကျသွားမှာသေးကြတယ်တဲ့အဲ့ဒီပုဂ္ဂိုလ်မျိုးကိုရည်ရွယ်ပြီးတော့ဘုရားရှင်ကိုရောမြတ်ကအလင်းကလာပြီးတော့အမှောင်ကိုသွားတဲ့သူတဲ့ပါတယ်လေကဲပေါင်းရင်ဘယ်နှမျိုးရသုံးမျိုးရပြောကြည့်ပါဦးဘာတွေတဲ့လဲအမှောင်ကလာပြီးတော့ကဲပေါင်းရင်ဘယ်နှမျိုးကဲနောက်ဆုံးတစ်မျိုးကတော့အလင်းကလာပြီးတော့အလင်းကိုသွားတဲ့သူတဲ့ပြောကြည့်ပါဒါမျိုးသမားတွေလည်းမရှိဘူးလားရှိဒုသူတော်စင်များဘဝကိုကြည်လိုက်ရင်အာလုံးပြည့်ပြည့်စုံတဲ့ဘဝကိုရတယ်ဘာလို့ရတာလဲပြောတော့အတိတ်ဘဝကကုသိုလ်ကံတွေလုပ်ခဲ့လို့တဲ့ဘာတွေလုပ်ခဲ့လို့ကုသိုလ်ကံတွေလုပ်ခဲ့လို့အဲ့ဒီလုပ်ခဲ့တဲ့ကုသိုလ်ကံတွေပါတော့ဒီဘဝကိုရောက်လာတော့မလင်းဘူးလားလင်းလက်တဲ့ဘဝကိုရတယ်နော်ချမ်းသာကြွယ်ဝတဲ့မိဘရဲ့ဝမ်းမှာပဋိသန္ဓေနေရတယ်မွေးဖွားလာတယ်ပညာသင်ချိန်မှာအဆင့်မြင့်မြင့်ပညာသင်ခွင့်နေရကြတယ်ဒါမျိုးတွေမရှိဘူးလားပညာတက်လာတယ်ရိုးရိုးသားသားပဲကြိုးကြိုးစားစားနဲ့ဘဝကိုရှင်သန်နေစီးပွားဖြစ်အောင်လုပ်တယ်မိဘကိုလည်းတက်နိုင်သမျှပြုစုစောင့်ရှောက်တယ်လောကကြီးကိုလည်းတက်နိုင်သမျှနော်ကောင်းအောင်နေထိုင်ပေးသွားတယ်နောက်ဘာသာသာသနာကိုလည်းမကွယ်အောင်မပြောက်အောင်တက်နိုင်သမျှဘာသာရေးလုပ်ငန်းတွေလည်းလုပ်ပြီးတော့ဘုရားတည်တယ်ကျောင်းဆောက်တယ်ဘုရားတကားကျောင်းတကားယဟန်တကားဒါမျိုးသမားတွေမရှိဘူးလားရှိကြအဲ့ဒီပုဂ္ဂိုလ်တွေရဲ့ဘဝကြတော့ဒုသူတော်စင်များလာတော့ကလည်းအလင်းလုံနေတော့လည်းအလင်းဆက်သွားရင်လည်းအလင်းအဲ့ဒီပုဂ္ဂိုလ်တွေဟာတဖြည်းဖြည်းနဲ့နိဗ္ဗာန်ကိုတန္တရာခရီးရှည်လာတာနဲ့အမျှနိဗ္ဗာန်နဲ့နီးသွားတာမရှိဘူးလားနိဗ္ဗာန်နဲ့နီးသွားကြတယ်တဲ့အဲ့ဒါကြောင့်မို့စုပေါင်းရင်ဒုသူတော်စင်များလောကလူသားဘယ်နိုင်ငံမှာနေနေဘယ်တိုင်းပြည်မှာနေနေတောမှာနေနေမြို့မှာနေနေဖခင်ကစုပေါင်းကြည့်ရင်ဘယ်နှမျိုးတယ်လဲ၄မျိုးတဲ့ကဲမှတ်မိအောင်ပြောကြည့်ပါအောင်ပါတယ်လေအမောင်ကလာပြီးတော့အမောင်ကိုသွားတဲ့သူအမောင်ကလာပြီးတော့အလင်းကိုသွားတဲ့သူအလင်းကလာပြီးတော့အမောင်ကိုသွားတဲ့သူအလင်းကလာပြီးတော့အလင်းကိုသွားတဲ့သူပေါင်းရင်ဘယ်နှမျိုးအဲ့ဒီ၄မျိုးထဲမှာဒုသူတော်စင်များမဖြစ်အောင်နေရမှာက2မျိုးတဲ့အမောင်ကလာပြီးတော့အမောင်လုပ်ငန်းဆက်လုပ်တဲ့လူမျိုးမဖြစ်အောင်ဒုသူတော်စင်များနေတတ်ဖို့လိုသလားမလိုဘူးလားနောက်တစ်ခုကဒုသူတော်စင်များအလင်းကလာပြီးတော့အမှောင်ကိုတိုးတဲ့သူမဖြစ်အောင်နေဖို့လိုသလားမလိုဘူးလားအာလုံးပြည့်ပြည့်စုံရဲ့နဲ့စိတ်ဓာတ်တွေအောက်တန်းကြလှုပ်ရက်တွေအောက်တန်းကြပြီးတော့နှိမ့်ကြတဲ့အလုပ်တွေနဲ့ပျော်မွေ့တဲ့
ချမ်းသာတဲ့ပုဂ္ဂိုလ်မျိုးမဖြစ်အောင်နေတတ်ဖို့ဟာအရေးမကြီးဘူးလားရေးကြီးတယ်အဲ့ဒါကြောင့်မို့မဖြစ်အောင်နေရမှာနှစ်မျိုးအမောင်ကလာပြီးအမောင်ကိုသွားတဲ့သူမဖြစ်အောင်နေရမယ်အလင်းကလာပြီးတော့အမောင်ကိုသွားသူဖြစ်အောင်တို့သူတော်စင်များနေဖို့လိုသလားမလိုဘူးလားလိုတယ်နောက်အတုခိုးပြီးတော့လိုက်ရမှာလည်းပဲနှစ်မျိုးတဲ့အဲ့ဒါကတော့အမောင်ကလာပြီးတော့အလင်းကိုသွားတဲ့သူတွေလောကမှာမရှိဘူးလားလုံလဝရိယနဲ့ကြိုးစားပြီးတော့အချိန်ပြည့်ကြိုးစားနေကြတဲ့ဆင်းရဲသားတွေအများကြီးမရှိဘူးလားဖောက်ထွက်ပြီးတော့ချမ်းသာသွားကြတဲ့ပုဂ္ဂိုလ်တွေများစွာမရှိဘူးလားရှိအဲ့ဒါကြောင့်မို့ဒုသူတော်စင်များကိုယ့်ဘဝလေးကိုမှောင်ရင်လည်းပဲလင်းအောင်ကြိုးစားဖို့အရေးမကြီးဘူးလားရေးကြီးတယ်နောက်ဖျားကြိုက်တဲ့အကောင်းဆုံးပုဂ္ဂိုလ်ကတော့အလင်းကလာပြီးတော့အလင်းကိုသွားတဲ့သူတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကတော့ပြည့်စုံတဲ့ဘဝဖြစ်တဲ့အတွက်ကြောင့်အခုလဲကောင်းနောင်တန္တရာလည်းပဲမကောင်းဘူးလားကောင်းတယ်အဲ့ဒါကြောင့်မို့ဒုသူတော်စင်များအားကြပြီးတော့ကြိုးစားရမှာလူဘယ်နှမျိုးနှစ်မျိုးတဲ့အမောင်ကလာပြီးလင်းအောင်ကြိုးစားနေသူတွေကိုအားကြရအလင်းကလာပြီးအလင်းသွားနေသူတွေကိုအားကြရအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဖြစ်အောင်ဒုသူတော်စင်များကြိုးစားဖို့မလိုဘူးလားအခုဒုသူတော်စင်များဒီနေ့အခုလှုပ်တဲ့ကုသိုလ်ကောင်းမှုမျိုးကိုပဲကြီးကြီးပေါ့ရှင်ပြုနာသအလူတော်မင်္ဂလာလှုပ်တာမရှိဘူးလားရှိအဲ့ဒါမျိုးလှုပ်တာဒီကိုယ့်ဘဝကိုလင်းအောင်ကြိုးစားတာလားမှောင်အောင်ကြိုးစားတာလားလင်းအောင်ကြိုးစားတာဒုသူတော်စင်များအလူတန်းတစ်ခုလှုပ်ဖို့ခက်တဲ့လွယ်ရဲ့လားအဖက်ဖက်ကကုန်ကြစိတ်တွေဟာတော်တော်ကိုများတယ်ဒါပေမဲ့စိတ်ထဲမှာမှန်းပြီးတော့ငါသားလေးတွေသမီးလေးတွေရှိလာတော့တို့တတ်နိုင်သမျှနော်အလူပေးမယ်ဖြစ်အောင်လုပ်မယ်ဆိုပြီးတော့ငွေလေးတွေစုကြလူအပ်တာလေးတွေစုကြအစီအစဉ်လေးတွေဆွဲကြဒါမျိုးလေးတွေလုပ်ရတာမရှိဘူးလားရှိအဲ့ဒါမျိုးလေးတွေနဲ့ဒုသူတော်စင်များစုပေါင်းပြီးတော့ဒါအလူပွဲလုပ်ကြတဲ့ဟာဦးဇင်းတို့နယ်ဘက်ရဲ့ကောင်းတဲ့ဒါအကွက်လေးတစ်ခုပေါ့နော်ဦးဇင်းတို့သင်္ကန်းဝတ်တုံးကလည်းပဲကျွန်းလှမြို့ဟောင်းမှာဦးဇင်းတို့ရတနာရက်ကွက်မှာဝတ်ခဲ့ကြတာဆိုတော့အဲ့ဒီတုန်းကဝတ်တုံးကလည်းပဲစုပေါင်းပြီးတော့နော်တူကနေမတ်တယ်လိုက်ပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေကအဲ့ထဲမှာထဲ့ဝင်ញင်တဲ့လောက်ထဲ့ဝင်ပြီးတော့အလူပေးကြတာမရှိဘူးလားဦးဇင်းတို့မိသားစုတွေကလည်းသူတို့ဘာအလူတွေကိုအဲ့ဒါမျိုးထဲ့ဝင်ညာပြီးတော့နော်ဦးဇင်းတို့သင်္ကန်းဝတ်ကြတာအဲ့တော့ကဝတ်တုံးကတော့ကိုရင်လေးတွေတော်တော်များတာပဲနော်တဖြည်းဖြည်းနဲ့ထွက်ရင်နဲ့ထွက်ကုန်ကြတာအခုကျန်တာကတော့ဒီပလင်မောဝကိုရောတပါးပဲကျန်နေခဲ့တာဟုတ်လားနော်ဒီမှာတပါးပဲကြံပြီးတော့ဦးဇင်းတို့ကဘာကြောင့်ကြံလဲလို့ပြောရင်နော်ဦးဇင်းတို့မှာတကာကြီးဘက်ကနော်မိဘနှစ်ပါးရှိတဲ့တဲကတကာကြီးရဲ့ညီဖြစ်တဲ့ပုဂ္ဂိုလ်ကမန္တလေးမှာကျောင်းတိုင်းဆရာတော်ဆိုတော့အလူပွဲမှာဦးဇင်းတို့ရဲ့ဗာရွေဘုန်းကြီးပါလာတာဖြစ်တဲ့အတွက်ကြောင့်မို့အလူပွဲပြီးတာနဲ့ဒီလိုညနေပိုင်းမှာနော်အလူပွဲမှာသင်္ကန်းဝတ်လိုက်ပြီးတော့တောရွာဦးဇင်းတို့ကျွန်းလှရတနာရက်ကွက်မှာဦးဇင်းတို့သင်္ကန်းဝတ်နေကတညပဲအိတ်လိုက်ရတာနော်တညအိတ်ပြီးတော့နောက်နေ့ကျတော့ဘုန်းကြီးကပြန်မယ်ဆိုတော့ကဲမင်းတို့ဒါတခါတည်းသာမန္တလေးထည့်လိုက်ဆိုတာနဲ့အဲ့ဒါဦးဇင်းတို့မန္တလေး9နှစ်သားကပါသွားတာနော်ဘယ်နှစ်သားက9နှစ်သားကပါသွားပြီးတော့ဦးဇင်းတို့9နှစ်ကျွန်းလှမပြန်ဘူး10နှစ်ကျွန်းလှမပြန်ဘူး17နှစ်ကျွန်းလှမပြန်ဘူး12နှစ်မပြန်ဘူး4နှစ်မြောက်ဖြစ်တယ်14နှစ်ကြာမှနော်73နှစ်ကြာမှဦးဇင်းတို့ကျွန်းလှကိုပြန်လာတော့ကိုယ်အိမ်ကိုပြန်မရောက်ဘူးဖြစ်နေဟုတ်လားနော်အဲ့ဒါဦးဇင်းတို့အလဲကောင်ဘုံကွက်ထဲတင်လဲနေပြီးတော့နော်အိမ်ပဲပျောက်သွားတာတော့ဆိုတော့ဘယ်နှရောက်သွားတော့မှန်းကိုမသိဘူးဖြစ်ပြီးတော့မမှတ်မိဘူးဖြစ်နေတာနော်အဲ့ဒီတိုင်းဖြစ်ပြီးတော့ဦးဇင်းတို့မန္တလေးရောက်သွားပြီးတော့စာတင်နိုင်ကိုနေရတော့မိသားစုထဲမှာတော့ဦးဇင်းတို့ကကံအကောင်းဆုံးပုဂ္ဂိုလ်လို့ပြောလို့ရတာငယ်ငယ်ရွယ်မှာဦးဇင်းတို့စာတင်ခွင့်အပြည့်ရတယ်ပေါ့နော်အဲ့ဒါမျိုးရပြီးတော့ဘုန်းကြီးဘဝဆိုတဲ့အခါကျတော့မိဘကထောက်ပံ့လဲရတယ်မထောက်ပံ့လဲရတယ်ဦးဇင်းတို့သာသနာ့ဘောင်ကတော့စာပေလိုက်စားနေရင်လူတွေကသဘောကျနေကြတာဟုတ်တယ်မဟုတ်လားစာပေလေးတွေသင်လို့စမူဝဲလေးတွေအောင်ရင်သူတို့နဲ့ဆိုင်မဆိုင်ဝိုင်းပြီးတော့ဟိုဟာလေးလူကြဒါလေးလူကြ
အဲ့ဒီပုံစံမျိုးနဲ့နေရင်နဲ့ဦးဇင်းတို့အဲ့ဒါဘွယ်လေးတွေတပွဲနဲ့လိုက်ရင်နဲ့ပဲလူထွက်ဖို့ရတယ်လဲမေးပြီးတော့ဟုတ်လားနော်ခုသာသနာပေါင်းရောက်တဲ့သက်တမ်း43နှစ်ရှိသွားပြီဘယ်လောက်ရှိသွား43နှစ်အသက်က52နှစ်ဖြစ်သွားတယ်နော်ဘယ်လောက်ဖြစ်သွား52နှစ်52နှစ်ဆိုတော့အဲ့ဒီကြားမှာဦးဇင်းတို့စာသင်နိုင်နေတာဆိုတော့စာမှုပွဲလေးတွေတဆင့်အောင်ကြတယ်ဝိနည်းဝိတုပွဲသာသနာတက္ကသီလဓမ္မစရိယပွဲသာသနာတက္ကသီလမာရမစရိယပွဲသာသနာတက္ကသီလဓမ္မပါရဂုပွဲ BA ပွဲ MA ပွဲ PhD ဒေါက်တာပွဲဆိုပြီးတော့အဆင့်ဦးဇင်းတို့တလန်းရင်းနဲ့ဘဝကိုသွားရင်းနဲ့ခုဒါကျွန်းလမြို့ဟောင်းကနေပြီးတော့မန္တလေးတက်သွားတော့ကဦးဇင်းတို့တပါးတယ်တက်သွားပြီမဲ့ခုတော့စัจ ဘုန်းကြီးဘဝစัจ ဘုန်းကြီးကနေစัจ ရင်းနဲ့တရားဟောတဲ့ဘုန်းကြီးဘဝပြီးသွားတော့နော်စာသင်နိုင်တီထောင်တဲ့ဘုန်းကြီးဘဝခုဦးဇင်းတို့စာသင်နိုင်တီထောင်တာ3တိုက်တီထောင်တာရှိတယ်ဘယ်နှတိုက်3တိုက်တီထောင်တာဦးဇင်းနေတဲ့အကြောင်းတိုက်ကဓမ္မရရဝါဆိုကျောင်းတိုက်တဲ့တန်ခါ400ရှိတယ်နော်ကိုရင်လေးတွေမွေးထားတာ400ရှိတယ်နောက်တစ်တိုက်ကကြတော့မန္တလေးမြို့ရဲ့တောင်ဘက်မှာကြောက်ဆယ်မြို့ရှိတယ်အဲ့ဒီကြောက်ဆယ်မှာအနောက်တာကရစံပြကျေးရွာတဲ့အဲ့ဒီကျေးရွာမှာကျောင်းတိုက်တိုက်တီထောင်ထားတယ်အဲ့ဒီမှာကျတော့တရက်တော်ဓမ္မရရကျောင်းတိုက်တဲ့ဘာကျောင်းတိုက်အဲ့ဒီကျောင်းတိုက်မှာကျတော့ကိုရင်လေးတွေမွေးထားတာ100ရှိတယ်အဲ့ဒီဘက်ကနော်နောက်ထပ်မန္တလေးမြို့ထဲမှာနောက်ထပ်တိုက်တီထောင်ထားတာရှိတယ်62လမ်း29ကြားမှာကျတော့ဓမ္မရရဘာတန္တရကောလိပ်တဲ့ဘာကောလိပ်ဓမ္မရရဘာတန္တရကောလိပ်ဓမ္မရရ College of Languages of Foreign Language သင်ပေးတယ်နိုင်ငံခြားဘာသာစကားသင်ပေးတယ်တို့သူတော်စင်များနိုင်ငံတကာကိုထွက်မဲ့ရန်တော်များသီလရှင်များလူငယ်ဖြစ်ကြတဲ့ပုဂ္ဂိုလ်များကို language 4မျိုးသင်ပေးတယ်အင်္ဂလိပ်ဘာသာသင်ပေးတယ် Chinese တရုတ်ဘာသာသင်ပေးတယ် Korea language ကိုရီးယားဘာသာသင်ပေးတယ် Japanese ဂျပန်ဘာသာသင်ပေးပြီးတော့သူတို့ကိုနိုင်ငံတကာကိုပို့နိုင်ရေးအတွက်အဲ့ဒီဘက်ကကောလိပ်မှာကြတော့ဘာသာစကားကောလိပ်ဘာကောလိပ်လဲဘာသာစကားကောလိပ်တို့သူတော်စင်များဘာသာစကားကောလိပ်မှာကြတော့အင်္ဂလိပ်စာဆိုရင်လည်းအင်္ဂလိပ်စာကိုဖြစ်အောင်သင်ပြီးတော့အဲ့ဒီအင်္ဂလိပ်လိုပြောတတ်ဆိုတတ်အောင်နိုင်ငံတကာကိုထွက်မဲ့ပုဂ္ဂိုလ်မျိုးကြတော့ဗမာလိုပြောလို့ရရလားမရဘူး foreigner နဲ့တွေ့ရင်တန်းပြီးတော့နာမည်မေးတာစရှင်မရနာမည်ဘယ်သူတို့မေးပါမလားမမေးဘူး What's your name may I know your name please tell me your name could you tell me your name နဲ့ဖြစ်သွားကြမှာဟုတ်တယ်မလားနော်အဲ့ဒါမျိုးဆိုရင်ဗုဒ္ဓဘာသာအကြောင်းစိတ်ဝင်စားရင်လည်းပဲ I am very interested in your religion explain to me about Buddhism ဗုဒ္ဓဘာသာအကြောင်းရှင်းပြပါဆိုပြီးတော့အင်္ဂလိပ်လိုပဲပြောကြမှာဟုတ်တယ်မလားနော်အဲ့ဒါမျိုးပြောရင်ဦးဇင်းတို့ဒီဘက်ကနေပြီးတော့ပါဠိစာပေကိုသင်ထားကြတော့တပ္ပပပတ္တအာကရဏံကုသလတုပတံပရာသစိတ်တပရိယောဓဗနံဣတံဗုဒ္ဓနာသာသနံဆိုရင်အဲ့ဒီတိုင်းနဲ့ပြောလိုက်လို့ရရလားဒါကပါဠိ language ဖြစ်နေတဲ့အတွက်ကြောင့်ပါဠိဘာသာကိုသူတို့ကမသိဘူးအဲ့ဒါမျိုးပြောပြီးသွားရင်လေတပ္ပပပတ္တအာကရဏံ is a Pali one not to do any evil မကောင်းမှုအကုသိုလ်မပြုပါဘူးဆိုပြီးတော့အင်္ဂလိပ်လိုတဆင့်ပြန်ပြီးတော့ဟောတတ်ပြောတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးတွေသွားဖို့လာဖို့ရာအတွက်ဒါဥစဉ်ရဲ့အကြောင်းအဲ့ဒီအကြောင်းတိုင်းမှာကြတော့တော်တော်များများနောက်ပိုင်းမှာကြတော့နိုင်ငံသားနဲ့ပါတွဲပြီးတော့ဒါဥစဉ်တို့ MOU ထိုးဖို့ရတယ်လောက်ထားတာထိုင်းနိုင်ငံမေရီရော University နဲ့ဒါနော်တွဲပြီးတော့လုပ်ဖို့နော်ဩစတြေးလျနိုင်ငံနဲ့တွဲပြီးတော့ MOU ထိုးဖို့ဥစဉ်တို့အစည်းအဝေးတွေလုပ်ထားပြီးတော့အဲ့ဒါကြတော့နိုင်ငံတကာကိုခြေဆန့်မှုရာအတွက်ပြင်ဆင်နေတာအဲ့ဒီဘက်မှာလဲကိုရင်လေးတွေမွေးထားတာ200ရှိတယ်နော်ဘယ်လောက်ရှိလဲ200ရှိတယ်အဲ့ဒါကြောင့်မို့ဦးဇင်းတို့နော်တက်သွားတော့ကတော့တပါးပဲခုစုပေါင်းသွားလို့ရှိရင်နော်တန်ခါ900ကိုရင်လေးတွေမွေးထားတာ900ရှိတယ်နောက်ဦးဇင်းကြောင့်ကပိဋကစာပေကိုတာမဏေကျော်လှုပ်ပေးတာဖြစ်တဲ့အတွက်ကြောင့်တာမဏေကျော်ဆိုတော့ကိုရင်ဘဝဆိုပေမဲ့တာမဏေကျော်ကပိဋကတပုံပြီးရတယ်နောက်အင်္ဂုတ္တ7ကျမ်းအောင်ညရတယ်ဓမ္မပဒအထကရာပထမအုပ်ဒုတိယအုပ်အခြေခံတရားသိညို့ကိုပြီးပြီးတော့စာမျက်နှာ9000လောက်ကြမှတ်ကြရပြီးတော့တာမဏေကျော်စမဝဲလုပ်ပေးတာဒါဥစဉ်ရဲ့နောက်ကဥစဉ်နဲ့ဒါအစွမ်းထက်တဲ့ကိုရင်လေးတွေဒါမျိုးဆက်သစ်တွေဒါတာမဏေကျော်စုပေါင်းရင်အဲ့ဒီမှာ
คนเสดาอุเซนโดชีเนาะตามมันนี่จ่อปิดกะดบงบีบีသားကိုရင်လေးတွေ80နောက်ကမွေးထားတာတွေရှိတယ်အဲ့ဒါတွေကနောက်ပိုင်းဦးဇင်းတို့တဲ့ပို့ပြီးအစွမ်းထက်တဲ့သာသနာဝန်ထမ်းတွေဖြစ်လာရေးအတွက်ဦးဇင်းတို့ဒါပြင်ဆင်နေကြတာအဲ့ဒါကြောင့်ဒုသူတော်စင်များဘဝကိုရှောက်လန်းကြတဲ့အပိုင်းမှာအမြဲတမ်းတက်တက်ကြွကြွအလုပ်လုပ်ဖို့လိုသလားမလိုဘူးလားတက်တက်ကြွကြွအလုပ်လုပ်ဖို့လိုတယ်လုပ်ငန်းလေးတွေကကျမ်းမာရေးကောင်းနှုံးလုပ်ကြရတာပြောကြည့်ပါကျမ်းမာရေးကောင်းနှုံးလုပ်ကြကျမ်းမာရေးချိုယွင်းလာရင်လွယ်ရလားမလွယ်တော့ခုဒုသူတော်စင်များခုနတော့ကဦးစင်းကိုတရားပွဲတရားပညာတော့ဟိုးထိတ်နှန်းကနေပြီးတော့နော်ပညာတာရှိတယ်ဦးစင်းကရှေ့နှန်းလေးထိသွားပြီးစောင့်လိုက်ပါလို့ပြောတာဒီဘုန်းကြီးကမန်လေးကလာတော့ကြီးကျယ်လိုက်တာလို့ထင်ကောင်းထင်လိမ့်ဟုတ်လားနော်ဦးစင်းကအဲ့ထိတ်ကနေဒီလောက်ထိရှောက်လိုက်ရင်မောတာဟုတ်လားနော်ဘာလို့မောလဲပြောတော့ဦးစင်းကဘာရှိတော့ဆိုစီးကြိုရှိတာနော်စီးကြိုဖြစ်ပြီးတော့အဲ့ဒီကနေပြီးတော့နှလုံးသွေးတူကြောက်ကအဲ့ဒီကနေပြီးတော့သွားပြီးတော့အစင်းစင်ထိတာတွေရှိတယ်နော်အဲ့ဒါကြောင့်မို့ဒုသူတော်စင်များကျမ်းမာရေးကောင်းနှုံးမှာတက်နိုင်သမျှအလုပ်လုပ်ဖို့လိုသလားမလိုဘူးလားအလုပ်လုပ်ဖို့လိုတယ်အဲ့ဒါကြောင့်နော်ဘဝကိုရှောက်လန်းကြတဲ့အပိုင်းမှာမှောင်နေပေမဲ့လင်းအောင်ကြိုးစားရပြောကြည့်ပါမှောင်နေပေမဲ့လင်းအောင်ကြိုးစားရလင်းနေရင်လည်းပဲအောက်ခြေလွတ်ပြီးတော့ဘဝပျက်စီးရမှာဟုတ်ရဲ့လားမဟုတ်ဘူးကိုယ့်ဘဝကိုတည်တည်ငြိမ်ငြိမ်နဲ့ဆက်သွားပြီးတော့ဘဝကိုလည်းတိုးတက်အောင်ကိုယ့်ရဲ့မျိုးဆက်တွေကိုလည်းကိုယ့်ရဲ့သားတဲ့မျိုးဆက်တွေဖြစ်အောင်ဖယားရှင်ကိုတော်မြတ်ရဲ့သာသနာတော်ကြီးလည်းမကွယ်ရမပြောက်ရလေအောင်တို့သူတော်စင်များတတိနဲ့ဝရိယနဲ့ဗတ်ပေါင်းစုံကကြည်မြင်ပြီးတော့ဘဝကိုတန်မိုးရှိရှောက်လန်းဖို့မလိုဘူးလားခုတို့သူတော်စင်များသာသနာတော်နဲ့ပတ်သက်ပြီးတော့ဖယားသာသနာတော်တိုးတက်နေတာလားဆုတ်ယုတ်လာတာလားဆုတ်ယုတ်လာတာတို့သူတော်စင်များအာမနာရံပြောကြဆိုရင်နော်အခုတို့သူတော်စင်များမြို့ပေါ်မှာသင်္ကန်းဝတ်နေကြတာနေကြတဲ့စာသင်တိုက်တီထောင်ထားကြတဲ့ဘုန်းကြီးတွေရောစာချဘုန်းကြီးတွေရောစာတက်ပေတဲ့ဆရာတော်ကြီးတွေရောတိပိဋကစာမဝဲတွေပြီးကြတဲ့ဆရာတော်ရှင်မြတ်တွေရောမရှိဘူးလားရှိအဲ့ဒီဆရာတော်တွေကမြို့သားတွေလားတောသားတွေလားတောသားတွေခုတောကဒုသူတော်စင်များအဲ့ဒီတောသားကတောကပို့လိုက်လို့မြို့ပေါ်ကတရားဓမ္မကဝိုင်းပြီးတော့ပံ့ပိုးကြရင်နဲ့စာတက်ပေတဲ့ပညာဓာတ်တွေဖြစ်အောင်လက်တွဲကြရတာမရှိဘူးလားရှိတယ်တောကဒီတိုင်းပို့လိုက်တယ်မြို့ပေါ်ကလူတွေကဝိုင်းဝန်းပြီးတော့ကိုသားသမီးလိုသဘောထားပြီးတော့ဝိုင်းဝန်းပြီးပံ့ပိုးကြတာတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးဒုသူတော်စင်များလှုပ်ပေးတာဆိုတော့တောကမပို့ရင်မြို့ပေါ်တန်ခါရှိပါမလားခုဒုသူတော်စင်တို့ဒါကိုယ့်ရဲ့ဇာတိရွာတွေကိုကြည့်ပေါ့ငကိုကနဲ့အခုနဲ့ကိုရင်လေးတွေများလာတာလားနဲလာတာလားနည်းပြီးတော့လာတာခုဝတ်တဲ့ကိုရင်လေးတွေကအလှပွဲဝတ်ကြပေမဲ့9ရက်ဝတ်တယ်10ရက်ဝတ်တယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးလေးတွေဖြစ်ကြတာတို့သူတော်စင်များကိုရင်ဘဝဆိုတာကတတ္တိတော်တော်ကောင်းမှမြဲတာပြောကြည့်ပါတတ္တိတော်တော်ကောင်းမှမြဲတာတာမန်နဲ့မြဲရလားကဲဦးဇင်းတို့အခုနော်အရင်နှစ်ကပဲဦးဇင်းကအကဲခတ်ပြီးတော့ကြည်တာအမတယောက်ရဲ့သားနော်သင်္ကန်းဝတ်ပြီးတော့ရှစ်တန်းတက်တယ်ညီတယောက်ရဲ့သားနော်အဲ့ဒီမှာကိုရင်ဝတ်ပြီးတော့ဒီမှာကောလိပ်ဘက်မှာသူတို့နေကြတယ်အခုကြည့်လိုက်တော့နှစ်ပါးလုံးသပင်တော်တော်ရှည်နေကြတယ်ဟုတ်လားနော်သပင်တော်တော်ရှည်နေကြတယ်ထွက်လာကြတာလေးတွေမိဘကလည်းပဲမိဘမှုရှင်ဘုရားဘလို့ချတာဗျာဘလို့လှုပ်တာဘုရားဆိုဦးဇင်းတို့ငယ်တုန်းကဘဝကိုမြင်စေခြင်းတယ်ပေါ့နော်ဒီမှာဦးဇင်းတို့အခုကျွေးစရာရောမွေးစရာရောသင်္ကန်းရောတပိတ်ရောပရိခရာရောအကုန်အပြည့်စုံကိုဦးဇင်းကအခုတန်ခါ900ကိုအားလုံးထောက်ပံ့တာနော်မနက်တိုင်းဦးဇင်းကြောင်းဆိုရင်400စာချက်ကျွေးတယ်နော်နေတိုင်းချက်ကျွေးတယ်နောက်သင်္ကန်းကြိုက်တဲ့သင်္ကန်းလာယူလို့ရတယ်တပိတ်ကြိုက်တဲ့တပိတ်လာယူပြီးတော့ဖက်နဲ့လိုရင်ဖက်နဲ့လိုတာမှန်သမျှအကုန်ထောက်ပံ့ပြီးတော့သွားဦးဇင်းတို့ကသင်္ကန်းတစ်စုံရဖို့ရအဲ့ဒါမျိုးမဟုတ်ဘူးဟိုလူကနေပြီးတော့10ပြားလောင်းလိုက်တမတ်လောင်းလိုက်တစ်ချက်လောင်းလိုက်အဲ့ဒါလေးတွေကိုဦးဇင်းတို့စုဘူးလေးလှုပ်ထားရတယ်အဲ့ဒီစုဘူးလေးကိုထည့်ပြီးတော့ပြီးသွားရင်စုဘူးလေးခွဲလိုက်ပြီးတော့ပတ်စံလေးတွက်ကြည့်လိုက်တယ်150လောက်ရရင်အဲ့ဒီခေတ်က150ကတော်တော်သုံးလို့ရသင်္ကန်းတစ်စုံရတယ်ဟုတ်လားနော်သင်္ကန်းတစ်စုံရတယ်အဲ့ဒါဆိုင်သွားပြီးတော့သင်္ကန်းဝယ်သင်္ကန်းအသစ်လေးနဲ့နေဆိုရင်စိတ်လေးတွေကိုတန့်ပြီးတော့သဘောတွေကိုကြပြီး
အဲ့ဒီပုံစံမျိုးလေးနဲ့ဦးဇင်းတို့ကသွားခဲ့ကြတာအခုအကုန်ထောက်ပံ့ပေးထားတာတောင်မှမြဲရလားမမြဲဘူးအခုလည်းပဲဒါဝိကြမှာနော်အခုဦးဇင်းတို့နဲ့ဒါတူဖြစ်ကြတဲ့ပုံကိုယ်တွေရောညီကိုဝမ်းခွဲဖြစ်ကြတဲ့ပုံကိုယ်တွေရောဒါဝိကြတကယ်လို့များမြဲမဲ့ပုံကိုယ်ဆိုရင်ဦးဇင်းဒီကိုပို့လို့ရတယ်အဖက်ဖက်ကနေမိသားစုကထောက်ပံ့စရာမလိုဘူးဒါပေမဲ့เจ้าမှာတော့စီးမဲ့ကမ်းမဲ့နေလို့မရဘူးဘာတော့မရဘူးလေစီးမဲ့ကမ်းမဲ့နေလို့မရဘူးဦးဇင်းကအစိမ်းရောအကြက်ရောမရွေးဘူးเจ้าမှာကြတော့စီးကမ်းမဲ့ရင်အမျိုးရင်းလည်းပဲတန်းပြီးထုတ်ပြတယ်ရွာသားဆိုရင်လည်းထုတ်ပြတယ်ဦးဇင်းเจ้าမှာက2နှစ်ကြာရင်เจ้าထွက်ရတယ်နော်ဘယ်နှစ်ကြာရင်2နှစ်ကြာရင်เจ้าထွက်ရဒီနှစ်စာမဝဲကြတယ်နောက်နှစ်ထပ်ပြီးတော့ကြတယ်တရန်းကို2ကြိမ်ကြတယ်ဆိုရင်ကိုဖြာကိုလိတ်ကိုရွာကိုပြန်ဆိုအဲ့ဒီစနစ်နဲ့ဦးဇင်းဒီမှာလောက်တာတော်တဲ့ပုဂ္ဂိုလ်ကြတော့အမျိုးတော်မတော်နိုင်ငံတကာအထိပါပို့ပြီးတော့ကုဦးစင်းကျောင်းကနေပြီးတော့ MA ပြီးထားတဲ့ပုဂ္ဂိုလ်တွေရှိတယ် PhD ဒေါက်တာဘွဲ့လောက်ကြတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါတွေကြတော့အမျိုးမတော်ပေမဲ့ပံ့ပိုးထားတာရှိတယ်နော်အဲ့ဒါဦးဇင်းတို့ကကြတော့အမျိုးမျက်နှာတဲ့ဗာမျက်နှာပို့ကြည့်ရသာသနာမျက်နှာကိုပို့ကြည့်ရအထူးအဖြင့်ဖယားမျက်နှာကိုပို့ကြည့်ရဘယ်သူမျက်နှာဖယားမျက်နှာကိုပို့ကြည့်ရခုဦးဇင်းတို့လိုက်ပြီးတော့ညစဉ်ညတိုင်းခုတရားပွဲတွေမရှိဘူးလားချို့ကထင်နေတာဒီကူတော့တော်တော်ချမ်းသာနေမှာပဲနေတိုင်းတရားပွဲသွားပတ်စံနေဟိုကလူကြဒီကလူကြဦးဇင်းရဲ့မူဝါဒကကြော်ပွဲပိုင်တာကဦးဇင်းခုဟောနေတော့မယ်ကြော်ပွဲပိုင်တာနော်ရေစက်ချပြီးသွားရင်အဲ့ဒါတန်ခိကရေစက်ချလိုက်ပြီးတော့ကျောင်းတန်ခိကတွေကိုရောက်သွားပြီးတော့ကျောင်းမှာဦးဇင်းလူထားတာဒါသိန်း2000 3000လောက်ရှိနေနော်အဲ့လောက်ဒီအတိုင်းတာရှိပြီးတော့ကျောင်းဆောက်နေကြတာရှိတယ်အခုကျောင်းတစ်ကျောင်းဆောက်နေတာဆိုရင်ဒါသိန်း1000ကျော်သွားကြပြီနော်ကျော်သွားကြပြီအဲ့ဒါမျိုးအဆောက်အဦဆိုအဆောက်အဦတွေအကြီးတွေဆောက်တာရှိတယ်ဒီလိုကပေ200ဒီလိုကကျတော့ပေ120 5ဓာတ်နော်အပေါ်ဆုံးက5ဓာတ်မြောက်မှာလူ1000အဲ့ဒီအပေါ်မှာတင်နော်အခမ်းပွဲတွေလုပ်နိုင်အောင်နိုင်ငံတကာဆွေးနွေးပွဲတွေအဲ့ဒီမှာ conference တွေလုပ်နိုင်အောင်ဆိုပြီးတော့62လမ်း28 29မှာအဲ့ဒါမျိုးစောင့်နေတာရှိတယ်အဲ့ဒါကြောင့်ဦးဇင်းတို့ကဘယ်မျက်နှာပို့ကြည့်ရတာလဲဖယားမျက်နှာပို့ကြည့်ရအဲ့ဒီဖယားမျက်နှာကိုကြည့်ထားမှအဲ့ဒီဖယားသာသနာမကွယ်မှာဟုတ်တယ်မလားဘာလို့ရှင်ဘုရားတို့ကဖယားမြင်ဘူးတာလည်းမဟုတ်ဘဲနဲ့ဘာကြောင့်ဒီလောက်ကြီးကြည်နေရတာလဲလို့ပြောရင်ဦးဇင်းတို့ကဖယားအကြောင်းကိုလူတက်ပို့ပြီးတော့သိပြောကြည့်ပါဖယားအကြောင်းကိုလူတက်ပို့ပြီးတော့သိဖယားတဆူပွင့်ဖို့လွယ်ရလားမလွယ်ဘူးတို့သူတော်စင်များဖယားတွေကတာမန်ပွင့်လာကြတာမဟုတ်ဘူးနော်ဒီနှစ်ကာလအတူဆုံးဖယားကိုပဲကြည်ကြည်ရင်ပညာဓိကဖယားလောင်းဆို4သင်္ချေနဲ့ကဘာတသိန်းပါရမီဖြည့်ရဘယ်လောက်လဲ4သင်္ချေနဲ့ကဘာတသိန်းတတ္တဓိကဖယားလောင်းမျိုးဆိုရင်8သင်္ချေနဲ့ကဘာတသိန်းပြောကြည့်ပါ8သင်္ချေနဲ့ကဘာတသိန်းဝရိယဓိကဖယားလောင်းမျိုးဆိုရင်16သင်္ချေနဲ့ကဘာတသိန်းပြောကြည့်ပါ16သင်္ချေနဲ့ကဘာတသိန်းတို့သူတော်စင်များကဘာချီပြီးတော့နော်ကျင့်ရတာတွေမရှိဘူးလားခုဦးဇင်းတို့ကိုးကွယ်နေတဲ့ဘုရားဂေါရမဗုဒ္ဓဘုရားမရှိဘူးလားရှိတယ်ဦးဇင်းတို့ဘုရားကပညာဓိကဘုရားလောင်းကနေဘုရားဖြစ်လာတယ်ပြောကြည့်ပါပညာဓိကဘုရားလောင်းကနေဘုရားဖြစ်လာနော်ဉာဏ်ပညာထက်မြက်တဲ့နော်ဘုရားဖြစ်တဲ့အတွက်ကြောင့်ဉာဏ်ကိုရှေ့ဆုံးကနောက်ကသရနဲ့ဝရိယတရား3ပါးကိုအခြေခံပြီးတော့ဘုရားဖြစ်အောင်ဘယ်လောက်ကျင့်ကြရတာ4သင်္ချေနဲ့ကဘာတသိန်းအဲ့ဒါလောက်ပါရမီဖြည့်ပြီးဖြစ်ကျင့်လာပြီးတော့ဘုရားအဖြစ်ကိုနေလေရတော့နှစ်ပေါင်းဘယ်လောက်နေသွားရနှစ်ပေါင်းဘယ်လောက်လဲဘုရားအဖြစ်နဲ့နေသွားတာနှစ်ပေါင်းဘယ်လောက်45နှစ်ဘယ်နှစ်45နှစ်အရင်နီးဘယ်လောက်ကြီးလဲဆိုတာကိုဒုသူတော်စင်တို့နားလည်ဖို့ဟုတ်တယ်မဟုတ်လားဘယ်လောက်ရင်းနှီးမြုပ်နှံခဲ့ရ4သင်္ချေနဲ့ကဘာတသိန်းမြုပ်နှံပြီးတော့နေလေရတာဘယ်လောက်လဲ45နှစ်ပဲနေလေရတယ်ဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့ဒုသူတော်စင်များသဘောပေါက်ဖို့ရာကဘယ်လိုမှမလွယ်တဲ့လုပ်ငန်းမျိုးကိုဘုရားကဖြစ်အောင်လုပ်ခဲ့တာဟုတ်တယ်မဟုတ်လားအဲ့လိုဘုရားဖြစ်အောင်လုပ်တဲ့နာမှာတရား3ပါးကိုလက်ကင်ထားခဲ့တာပညာရယ်တတ္တာရယ်ဝရိယရယ်ပြောကြည့်ပါပညာရယ်တတ္တာရယ်ဝရိယတရားဘယ်နှပါ3ပါတို့သူတော်စင်တို့လည်းဖယားသားတော်သမီးတော်တွေဖြစ်ကြတော့ဒီတရား3ပါမှတ်ထားဖို့မလိုဘူးလားလို့တယ်
ရာရာမှာပညာနဲ့ချင်းချင်းစဉ်းစားတတ်ဖို့လိုသလားမလိုဘူးလားလိုတယ်နောက်ဒုတိယကပညာရှိယုံနဲ့မပြီးဘူးနောက်ကယုံကြည်မှုတရားလည်းရှိရမယ်တဲ့ဘာလဲရှိရယုံကြည်မှုတရားလည်းရှိရကိုလုပ်တဲ့လုပ်ငန်းကိုကိုယုံကြည်ဖို့မလိုဘူးလားလိုတယ်ခုဦးဇင်းတို့ဘုန်းကြီးဝတ်တယ်ဘုန်းကြီးဝတ်ကိုယုံယုံကြည်ကြည်နဲ့ဝတ်တာတော့ကြထွက်တော့မှလို့တော့ကြတော့ဘာဖြစ်တော့မှလို့နော်တွန့်လိုက်နော်တော့ကြဟိုပြန်ပြီးတော့ဝတ်လိုက်ပြန်ပြီးတော့ထွက်လိုက်အဲ့ဒီပုံစံမျိုးနဲ့စိတ်ကိုလုံနေရင်တို့သူတော်စင်များဟိုမခိုင်မြဲတဲ့နော်စိတ်နဲ့နေမယ်ဆိုရင်သာသနာတော်မှာအောင်မြင်ဖို့လွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်မို့လူထွက်မယ်ဆိုတာကိုခေါင်းထဲကပါထုတ်ပြီးတော့ဘယ်အချိန်ကနေဦးဇင်းတို့ထုတ်ခဲ့တော့ဆို24နှစ်သားကနေစပြီးတော့ထုတ်တာဘယ်လောက်ကလဲ24နှစ်သားက24နှစ်ရောက်တော့လုံးဝဆုံးဖြတ်ချက်ချပြီးတော့ငါဒီတစ်သက်လူမထွက်တော့ဘူးဆိုပြီးတော့ဆုံးဖြတ်ချက်ကိုခိုင်မာအောင်သွားပြီးတော့ဘဝကိုရှောက်လန်းခဲ့တာလေးတွေဘာကိုအားကြလို့တော့ဆိုဖရာရဲ့စိတ်ဓာတ်ကိုအားကြလို့ပါတယ်လေဖရာရဲ့စိတ်ဓာတ်ကိုအားကြလို့အဲ့ဒါကြောင့်မို့ဒုသူတော်စင်များပညာရှိဖို့လိုသလားမလိုဘူးလားနောက်တတ္တတရားရှိဖို့လိုသလားမလိုဘူးလားအေးအဲ့ဒီနှစ်ခုတင်ပြီးပြီလားဆိုမပြီးသေးဘူးနောက်ကလုံလဝရိယရှိရမယ်တဲ့ဘာရှိရမယ်လုံလဝရိယဆိုကြိုးစားမှုအပြည့်ရှိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့တရားသုံးပါးလက်ကင်ထားပြီးတော့ဘုရားကဖရာဖြစ်အောင်ဒုသူတော်စင်များသွားခဲ့တယ်တဲ့အဲ့ဒါမျိုးသွားခဲ့ပြီးတော့ဘုရားဟာနော်တတ္တန်အဖြစ်ဆိုရင်80မှာပြိနိဗ္ဗာန်စံသွားတယ်ဘယ်လောက်မှလဲ80မှာပြိနိဗ္ဗာန်စံသွားတယ်ပြိနိဗ္ဗာန်စံသွားပြီးတော့ဘာတွေကြံနေခဲ့လဲပြောတော့လိုက်နာပွဲကျင့်သုံးပွဲတရားတွေကြံနေခဲ့တာပြောကြည့်ပါလိုက်နာပွဲကျင့်သုံးပွဲတရားတွေကြံနေခဲ့အဲ့ဒီလိုက်နာပွဲကျင့်သုံးပွဲတရားတွေကလည်းပြန့်ကျဲပြီးတော့ကြံနေခဲ့တာဖရာရှင်ကိုရောမြတ်ကလည်းပဲအခုဦးဇင်းတို့နော်တရားဟောကြတဲ့ဘုန်းကြီးတွေလိုပဲနော်အခုဒီနေ့ဒုသူတော်စင်တို့စီအခုဒီမှာကျွန်းလာကိုဟောတယ်မနေ့ကကျတော့ဦးဇင်းကဘယ်မှာဟောတော့ဆိုတော့မနေ့ကဝင်းသူမှာဟောတယ်နော်ဝင်းသူနန်းကကျိန်ချောင်းကျေးရွာမှာဟောတယ်အဲ့ဒီရဲ့ရှေ့ကကျတော့စင်ကုန်းဆိုတာဒုသူတော်စင်များကြောက်တန်းတန်းလေးမှာရှိတဲ့ကျေးရွာကိုဟောခဲ့တာအဲ့ဒီရဲ့အရင်နေ့ကကျတော့ဝင်းသူမြို့ပေါ်မှာဆရာတော်ကြီးရဲ့နော်အဲ့ဒီမာမှန်ညောင်းကျောင်းတိုက်ကဆရာတော်ကြီး88နှစ်ပြည့်မွေးနေ့မှာဦးဇင်းတို့နှစ်ညဟောခဲ့ကြတယ်အဲ့ဒီကနေပြီးတော့အခုဒီကိုကူးလာပြီးတော့ဒီနေ့ဒီမှာဟောတာအဲ့လိုဆိုတော့တရားတွေကတဏှာနဲ့တဏှာတူရလားဖယားဟောတော့ကလည်းအဲ့ဒါမျိုးပဲပြန့်ကျဲပြီးတော့ကြံခဲ့တာဖယားကပြိနိဗ္ဗာန်စံသွားတော့အဲ့ဒီပြန့်ကျဲနေတာတွေကိုစုစည်းမှုသာမလုပ်ခဲ့ဘူးဆိုရင်ဒုသူတော်စင်များခရီးပန်းလေးတွေကြွေတာတွေ့ဘူးတယ်မဟုတ်လားခရီးပန်းလေးတွေကြွေနေတာဟိုနန်းတပွင့်ဒီနန်းတပွင့်နဲ့အောက်မှာကျဲပြန့်နေတာတွေမရှိဘူးလားအဲ့ဒီကျဲပြန့်နေတာတွေကိုခရီးပန်းကောက်တဲ့ပုဂ္ဂိုလ်များကကောက်ပြီးတော့ရိုးရံလေးတွေနဲ့တီးတာမရှိဘူးလားအဲ့ဒါမျိုးစနစ်တကျလုပ်သလိုဘုရားပြိနိဗ္ဗာန်စံသွားတော့သာသနာတော်ကိုချစ်မြတ်နိုးကြတယ်ဆရာတော်တန်ဃာတော်များကဘုရားရဲ့တရားတော်များကိုစုစည်းခဲ့ကြတယ်တဲ့ဘာလုပ်ခဲ့ကြတယ်တရားတော်များကိုစုစည်းခဲ့ကြတယ်အဲ့ဒီစုစည်းတာကိုစပေမှာတော့တန်ဃာယေနာတင်တာတဲ့ဘာတင်တာတန်ဃာယေနာတင်တာတန်ဃာယေနာတင်တယ်ဆိုတာကတန်ကာယနာတန်စုပေါင်းပြီးတော့ကာယနာကရွတ်ဆိုတာတန်ကပါတယ်လေစုပေါင်းပြီးတော့ကာယနာကရွတ်ဆိုတာတန်ဃာယေနာတင်တယ်ဆိုတာဘာလို့တာလဲစုပေါင်းပြီးတော့ရွတ်ဆိုတာဘယ်နှပါးစုပေါင်းခဲ့ကြတော့ဆိုတော့900စုပေါင်းကြတာဘယ်နှရာ900အဲ့ဒီ900ကယဟန္တာလည်းဖြစ်ပဋိသင်္မိတာပတ္တနော်ယဟန္တာ900ဘာ900ပဋိသင်္မိတာပတ္တနော်ယန္တာ900ပဋိသင်္မိတာပတ္တဆိုတာပါဠိကိုလည်းသိတယ်အနတ်ကိုလည်းသိတယ်ပုပ္ပအခရာတိဆောက်ပုံကိုလည်းပဲနားလေတယ်တရားစည်းကမ်းတွေကိုလည်းနားတယ်စာတက်ပေတက်ယန္တာ900ပြောကြည့်ပါစာတက်ပေတက်ယန္တာ900အဲ့ဒီ900နဲ့အကုန်လုံးညှိနှိုင်းပြီးတော့ဘုရားရဲ့တရားဒါဟာမှန်တယ်ဒါဟာဘုရားဝါဒမှန်တယ်ဒါဟာမှန်တယ်ဆိုတာတွေကိုအတီးပြုတ်ပြီးတော့စုပေါင်းရွတ်တယ်အဲ့ဒါကိုဗာတင်တယ်ခေါ်တာတန်ဃာယေနာတင်တာအဲ့ဒီတန်ဃာယေနာတင်တဲ့အခါကျတော့နောင်မှသာသနာမကွယ်ရလေအောင်ဆိုပြီးတော့အဲ့ဒီဆရာတော်တန်ဃာတော်များကမူဝါဒ3ချက်ချမှတ်သွားတယ်တဲ့မူဝါဒဘယ်နှချက်
အဲ့ဒီသုံးချက်ကလည်းစိတ်ဝင်စားစရာကောင်းတယ်အပညတ်တံနပညပေတဗံတဲ့ဖယားမပညတ်တာကိုအတိမပညတ်ရဘူးပြောကြည့်ပါဖယားမပညတ်တာကိုအတိမပညတ်ရဆိုလိုချင်တာကဖယားဟောမထားတာတွေကိုအတိထပ်ပြီးတော့မဟောရဘူးနော်ဖယားမဟောတာကိုအဟောမလုပ်ရဘူးပြောကြည့်ပါဖယားမဟောတာတွေကိုအဟောမလုပ်ရဘူးခိတ္တစနစ်တွေဘလောက်ပဲပြောင်းဖယားမဟောတာတွေကိုအဟောအနေနဲ့အသစ်တွေထက်ပြီးထည့်ရင်မှားစရာအကြောင်းမရှိဘူးလားရှိတယ်အဲ့ဒါကြောင့်အပညတ်တနပညပေတဗံတဲ့နော်မပညတ်တာတွေကိုအသစ်နောက်ထပ်မပညတ်ရဘူးဆိုတော့ဖယားမဟောတာတွေကိုနောက်ထပ်အသစ်ထက်ပြီးဟောတာမလုပ်ရဘူးဆိုပြီးတော့သတ်မှတ်ခဲ့တယ်နောက်တစ်ခုကကြတော့ပညတ်တနသမုတ်စိန်တိတဗံဖယားဟောထားတာတွေကိုဖြုတ်ဖြတ်မပြေရဘူးတဲ့ပြောကြည့်ပါဖယားဟောထားတာတွေကိုဖြုတ်ဖြတ်မပြေရဖယားပညတ်ထားတာတွေကိုဒါကတော့ခစ်နဲ့မကြိုက်ဘူးဒါကတော့ဖြုတ်မယ်ဒါကတော့ဘလို့လုပ်မယ်ဆိုပြီးတော့အဲ့ဒါမျိုးလည်းပဲမဖြုတ်ပါနဲ့တဲ့ဘယ်နှချက်ရနှစ်ချက်ရနော်ဖယားဟောမဟုတ်ဖဲနဲ့ဖယားဟောမလုပ်ရဘူးဖယားဟောထားတာတွေကိုဖြုတ်ဖြတ်မပြေရနောက်တစ်ခုကကြတော့ယထာပညတ်တွေသူသိက္ခာပရိသူသိက္ခိတဗံတဲ့ဖယားဟောထားတဲ့အတိုင်းလိုက်နာကျင့်သုံးရမယ်တဲ့ပြောကြည့်ပါဖယားဟောထားတဲ့အတိုင်းလိုက်နာကျင့်သုံးရဖယားဟောတဲ့အတိုင်းသိအောင်ကြကြနနလေ့လာပြီးတော့ဘာလို့ရမှာလဲလိုက်နာကျင့်သုံးရမူဝါဒဘယ်နှချက်၃ချက်တော်တော်ခိုင်မာတဲ့မူဝါဒဟုတ်တယ်မို့လားဖယားဟောမဟုတ်ဖဲနဲ့ဖယားဟောမလုပ်ရဘူးဖယားဟောထားတာတွေကိုဖြုတ်ဖြတ်မပြေရဘူးဖယားဟောထားတဲ့အတိုင်းသာဘာလို့ရလိုက်နာကျင့်သုံးရမယ်ဆိုတဲ့မူဝါဒကိုထိန်းတာကိုတို့သူတော်စင်များထေရဝါဒတဲ့ပါတယ်လေထေရဝါဒတို့သူတော်စင်များအဲ့ဒီထေရဝါဒကနေပြီးတော့အခုထိမ့်သိမ့်လာတာဒီနေ့ခေတ်ဒီနေ့ခါအခုသာသနာတော်နှစ်ဘယ်လောက်ရသွားလဲ2560နဲ့နှစ်ပြောကြည့်ပါဦးအဲ့ဒီ2560နှစ်ဆိုတာဘုရားပရိနိဗ္ဗာန်စံတဲ့နှစ်ကနေစပြီးတော့ရေတွက်ထားတာအခုဘုရားပရိနိဗ္ဗာန်စံသွားတာနှစ်ပေါင်းဘယ်လောက်ရှိသွား2560နဲ့နှစ်အဲ့ဒါကိုသာသနာနှစ်ဆိုပြီးတော့လှုပ်ထားတာမရှိဘူးလားရှိသာသနာနှစ်ဆိုအဲ့လိုဆိုတော့သာသနာဆိုတာလေးကိုတို့သူတော်စင်တို့နားလည်ဖို့နော်ဖျားပွင့်ပြီးတော့ဟောခဲ့တဲ့တရားတွေမရှိဘူးလားရှိအဲ့ဒီတရားတွေကိုတို့သူတော်စင်များစပေတိုင်းပြောရင်သာသနာတဲ့ပါတယ်လေသာသနာမြန်မာလိုပြောရင်အဆုံးအမပြောကြည့်ပါဦးအဆုံးအမအဲ့ကြတော့ဘုဇုရဲ့အဆုံးအမလည်းပြောရင်ဖျားရှင်ရဲ့အဆုံးအမပြောကြည့်ပါဦးပါတယ်လေဖျားရှင်ရဲ့အဆုံးအမဆိုပြီးတော့တို့သူတော်စင်များပိဋကဘယ်နှပုံရှိလဲပိဋက3ပုံရှိတယ်တဲ့ဖရာရဲ့တရားတွေအကုန်စုလိုက်ရင်ပိဋက3ပုံဆိုတော့ပိဋက3ပုံကဝိနည်းပိဋကပြောကြည့်ပါဦးအဲ့ဒါကသာသနာဝန်ထမ်းတွေလိုက်နာကျင့်သုံးရမယ်စီမင်းစည်းကမ်းတွေကိုထည့်ထားတာเนาะအဲ့ဒါကိုဘာလို့ပြောလဲဝိနည်းပိဋကနောက်နံပါတ်2ကဘာလဲသုတ်တန္တပိဋကပြောကြည့်ပါသုတ်တန္တပိဋကဆိုတော့လိုက်နာဝယ်ကျင့်သုံးဝယ်မြင်နီလန်းနေပေးထားတာဥပမာဖြင့်အောင်မြင်ခြင်းလို့ရှိရင်ဘလို့နီလန်းနဲ့သွားရမယ်ဘဝလွတ်မြောက်ခြင်းဘလို့တရားမျိုးကိုကျင့်သုံးရမယ်နီလန်းပေးတာတွေမရှိဘူးလားရှိအဲ့ဒါတွေကိုတို့သူတော်စင်များတစုစုထားတယ်အဲ့ဒါကိုသုတ်တန္တပိဋကပါတယ်လေသုတ်တန္တပိဋကဘယ်နှမျိုးရ2မျိုးရကဲနောက်တစ်ခုကကြတော့ဘာတွေကိုစုပေါင်းထားတော့ဆိုသဘောတရားပိုင်းနေစုပေါင်းထားတာပြောကြည့်ပါသဘောတရားပိုင်းနေစုပေါင်းတာကမ္ဘာလောကမှာရှိတဲ့အရာတွေသဘောတရားရှုတော့ကနေပြီးတော့လမ်းပြီးတော့ကြည့်ရင်2မျိုးပဲရှိတယ်တဲ့ဘယ်နှမျိုး2မျိုးပဲရှိတယ်ရုပ်တရားနဲ့နံတရားပြောကြည့်ပါရုပ်တရားနဲ့နံတရားအဲ့ဒီတရား2ပါးမှာရုပ်တရားကမသိတဲ့တရားဘာတရားမသိတဲ့တရားနန္တရားကသိတဲ့တရားအဲ့လိုဆိုတော့မသိတာနဲ့သိတာပေါင်းပြီးတော့အလုံးလုံးနေတာပြောကြည့်ပါမသိတာနဲ့သိတာပေါင်းပြီးတော့အလုံးလုံးနေတနည်းအားဖြင့်ပြောလို့ရှိရင်တို့သူတော်စင်များခန္ဓာကိုယ်ကြီးကနော်ကားနဲ့တူတယ်ပေါ့ဘာနဲ့တူတယ်ကားနဲ့တူတယ်တို့သူတော်စင်များအဲ့ဒီကားမှာကားမောင်းတဲ့သူမပါဘူးလား
ကားမောင်းတဲ့ driver ပါတယ်အဲ့ဒီ driver ကစိတ်နဲ့တူတယ်ဘာနဲ့တူတယ်စိတ်နဲ့တူတယ်အဲ့ဒါကြောင့်မို့အရာအလုံးကိုကားတစ်စီးလုံးကိုတို့သူတော်စင်များဘယ်သူကချုပ်ကင်ထားလဲကားမောင်းတဲ့ပုဂ္ဂိုလ်ကချုပ်ကင်ထားတယ်လို့ခန္ဓာကိုယ်ရဲ့ရုပ်အလုံးကိုလည်းနောက်ကဘယ်သူကချုပ်ကင်စိတ်ကနေပြီးတော့အကုန်ခိုင်းစေနေတာမရှိဘူးလားတို့သူတော်စင်များအခုဒီကိုရောက်လာတာဘယ်သူကတိုက်တွန်းလိုက်တာစိတ်ကတိုက်တွန်းလိုက်တာသွားအဲ့ဒီမှာတရားဝဲရှိတယ်သွားပြီးတော့နာပြင်းမနေနဲ့သွားကြုံလုံးလေးသွားလို့နောက်ကနေပြီးတော့တိုက်တွန်းတာမရှိဘူးလားရှိတယ်အဲ့ဒါမျိုးလေးတိုက်တွန်းလိုက်တာနောက်ကစိတ်ကတိုက်တွန်းတာဘာကစိတ်ကတိုက်တွန်းတာအဲ့ဒီစိတ်စေရနာလေးကြောင့်မို့တို့သူတော်စင်များဒီနေရာရောက်တာမရှိဘူးလားအဲ့ဒါကြောင့်မို့စပ်ပေမှာကြတော့စိတ်သာရှင်စောပါတယ်လေဖရာဟောလို့ပြောတာမရှိဘူးလားအဲ့ဒီစိတ်ကအရေးကြီးတာအဲ့ဒီစိတ်လေးကကောင်းရင်အပြောလဲကောင်းတယ်အလုပ်လဲကောင်းတယ်ပြောကြည့်ပါစိတ်လေးကကောင်းရင်အပြောလဲကောင်းတယ်အလုပ်လဲကောင်းတယ်စိတ်လေးကမကောင်းတော့ရင်အပြောလဲမကောင်းဘူးလုပ်ရက်လဲမကောင်းသေးလားအဲ့ဒါကြောင့်မို့စိတ်လေးကိုဖရာကအဓိကထားပြီးပြင်ခိုင်းတာတွေမရှိဘူးလားအဲ့ဒါကြောင့်မို့တို့သူတော်စင်များကိုယ်စိတ်လေးတွေကိုကိုအမြဲတမ်းတက်ဆွမ်းသမျှပြင်ဖို့လိုသလားမလိုဘူးလားပြင်ဖို့လိုတယ်အဲ့ဒီတရားတွေနဲ့ပြင်ရမယ်ဝီနီးနဲ့ပြင်ရမယ်သုတ်တန်နဲ့ပြင်ရမယ်အဘိဓမ္မာနဲ့ပြင်ရပြောကြည့်ပါသုတ်တန်နဲ့ပြင်ရမယ်အဘိဓမ္မာနဲ့ပြင်ရအဲ့ဒီတရားတွေကိုအကုန်လုံးကိုခြုံပြီးတော့ကြည့်လိုက်လို့ရှိရင်ဗုဒ္ဓရဲ့ဓမ္မအနှစ်ချုပ်ကတော့တရား၃ပါးတဲ့တရားဘယ်နှပါး၃ပါးနော်သီလသမာဓိပညာပြောကြည့်ပါသီလသမာဓိပညာအဲ့ဒါဗုဒ္ဓရဲ့ဓမ္မအနှစ်ချုပ်ကတော့ဒီ၃ပါးပဲတဲ့သီလရှိဖို့လိုသလားမလိုဘူးလားသီလတို့သူတော်စင်များသီလကအမျိုးမျိုးပြထားတာရှိတယ်လူသားဆိုရင်၅ပါးသီလ၈ပါးသီလ၉ပါးသီလ10ပါးသီလတွေမရှိဘူးလားဦးဇင်းတို့ယဟန်ဝတ်သွားရင်တော့220ခွန်ဖြစ်သွားတာတွေမရှိဘူးလားကိုရင်လေးတွေဆိုရင်လည်းသိက္ခာပုဒ်တရားကျော်သွားတာရှိတယ်အဲ့ဒါကြောင့်မို့အဲ့ဒါမျိုးသီလကြတော့ဘာလို့သတ်မှတ်ထားအောင်ဆိုနေတတ်ထိုင်တတ်နော်သွားတတ်လာတတ်အောင်နော်စီးနဲ့ကန်းနဲ့ဘဝကိုနေတတ်အောင်သင်ပေးတာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့သီလမရှိရင်စီကံမဲ့တယ်တဲ့ပြောကြည့်ပါဦးသီလမရှိရင်စီကံမဲ့အဲ့ဒါကြောင့်လူသားဖြစ်ကြတဲ့ပုဂ္ဂိုလ်ကိုလည်းပဲစီးနဲ့ကန်းနဲ့နေတတ်အောင်၅ပါးသီလနဲ့ပေါင်ခတ်ထားတာမရှိဘူးလားလောကလူဘဝမှာနေရင်ထူးထူးခြားခြားတရားရတာမရတာတဲ့သူတစ်ပါးအသက်တွေကိုမတတ်ဖို့သူတစ်ပါးပစ္စည်းကိုခိုးတာဝတ်တာမလုပ်ဖို့လိုသလားမလိုဘူးလားလိုတယ်နောက်တို့သူတော်စင်များသူတစ်ပါးတာမယာပြစ်မှားတာတွေစော်ကားတာတွေကာမဂုဏ်စီကံမဲ့ပြီးတော့နေတာတွေမဖြစ်ဖို့လိန်နာညာတာတွေမလုပ်ဖို့လိုသလားမလိုဘူးလားလိုအပ်တယ်နောက်တို့သူတော်စင်များဒီဘဝလေးနဲ့နေနေတဲ့အခိုက်အတန့်မှာရက်သေးစာမူရစေဝါတောက်စားပြီးတော့ဘဝရည်မှန်းချက်ပျောက်နေတဲ့လူမျိုးမဖြစ်အောင်နေတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့သာသနာတော်ရဲ့အနှစ်သာရကိုကြည့်ရင်နံပါတ်1ပါတယ်လေသီလအဲ့ဒီသီလနဲ့ထိန်းတာကကာယကံတောင်းကြမ်းမှုဝစီကံတောင်းကြမ်းမှု2မျိုးကိုမဖြစ်အောင်ထိန်းတာဘယ်နှမျိုးကို2မျိုးကိုဘာနဲ့ပါလဲကာယကံတောင်းကြမ်းမှုနဲ့ဝစီကံတောင်းကြမ်းမှုအဲ့လိုဆိုတော့နောက်ကဘာကြံနေလဲလို့ပြောတော့မနောကံစိတ်လေးကြံဘာလေးကြံစိတ်လေးကြံတယ်အဲ့ဒီစိတ်လေးကြတော့တဆင့်တက်သွားသူကြတော့တမာဒိနဲ့ထိမ့်မှရတာတဲ့ဘာနဲ့ထိမ့်တမာဒိနဲ့ထိမ့်ဆိုတမာဒိဆိုတာကြတော့ဒုသူတော်စင်များအာယုန်တစ်ခုပေါ်မှာစိတ်လေးကိုငြိမ်နေအောင်ထားတာကိုဘာလို့ခေါ်တမာဒိအဲ့ဒီတမာဒိလေးရအောင်ကြတော့ထွက်လေဝင်လေရှုမရတာမျိုးတို့ပိန်နဲ့ဖောင်းနဲ့ရှုမရတာမျိုးတို့မရှိဘူးလားခန္ဓာကိုယ်ကနေပြီးတော့ဒုသူတော်စင်များဝေဒနာအမျိုးမျိုးဖြစ်လာပြီးတော့ကျင်ရင်ကျင်တယ်လို့မှတ်ရတာမျိုးထုံရင်ထုံတယ်လို့မှတ်ရတာမျိုးမရှိဘူးလားအတန်ကြားရင်ကြားတယ်လို့မှတ်ရတာမျိုးစိတ်ပြန့်လွင်ရင်ပြန့်လွင်တယ်လို့မှတ်ရတာမျိုးပျောက်သွားရင်မူလကမ္မထံဖြစ်တဲ့ပိန်နာဖောင်းတာကိုပြန်ပြီးတော့မှတ်ရတာမျိုးထွက်လေဝင်လေကိုမှတ်ရတာမျိုးမရှိဘူးလားရှိအဲ့ဒါမျိုးဒုသူတော်စင်များလှုပ်ပေးရင်ရေရှည်လှုပ်ရင်အဲ့ဒီပုဂ္ဂိုလ်ဟာတရားလေးတွေကလည်းလှုပ်ဖူးလှုပ်နေကြမှလှုပ်ဖြစ်တာအနုမို့စဉ်တရားထိုင်ပြဖို့လွယ်ရလားတရားထိုင်ပြဖို့မလွယ်ဒုသူတော်စင်များထိုင်ကြည့်ရင်အိမ်တောင်ပြန်ကျင်စိတ်ရှိမှာမဟုတ်နော်ခ
အခုဦးစင်းရဲ့ကျောင်းတကာတူဆိုရင်အိမ်ကိုမပြန်ញင်မှုဖြစ်တယ်နော်အေးအိမ်ကိုပြန်ញင်စိတ်ကိုမရှိဘူးပြောတော့မူရင်းကသူတို့ကနှစ်ယောက်လုံးကဒုသူတော်စင်များမူရင်းကဦးဇင်းတို့ဗမာတွေမဟုတ်ဘူးသူတို့ကနော်ဒကမာကြီးကဆိုရင်တရုတ်နော်တရုတ်ကနေဆိုတော့တရုတ်ဆိုတော့ရှင်းတာပေါ့ဆရာတဦးကပြလိုက်တဲ့စနစ်ပဲသိတယ်ကျန်တဲ့စနစ်တွေသူကသိမသိဘူးအဲ့လိုဆိုတော့ထိုင်ဆိုရင်လည်းပဲတန်းပြီးတော့ထိုင်ပြက်သွားတယ်ဦးဇင်းတို့ဗမာကြတော့သိထားတဲ့စနစ်တွေကများသလားမများဘူးလားများတယ်မိုးကုတ်ကတစ်မျိုးမဟာစီကတစ်မျိုးဖောက်ကတစ်မျိုးစွန်းလုံးကတစ်မျိုးဆိုတခါလေယောဂီချင်းကိုစကားများနော်ဒါမျိုးတွေမရှိဘူးလားသူကလည်းသိထားတာတွေနဲ့ကိုကလည်းသိထားတာတွေနဲ့ပြောကြဆိုကြဆိုဟိုကတော့တမျိုးတည်းတင်လောက်ခိုင်းတာတော့ဆွဆွမြဲမြဲတော်တော်လောက်တာကိုတကားကြီးဆိုရင်တော့ပြီးတခါထိုင်လိုက်ရင်3လဆိုသင်္ကန်းတော့ဝစ်တယ်နော်သင်္ကန်းတော့ဝစ်ပြီးတော့အဲ့ဒီပုံစံမျိုးနဲ့ထိုင်နေကျောင်းထဲမှာနော်ဦးစင်းရဲ့ကျောင်းထဲမှာဓာတ်လေကားလှူထားတာရှိနော်ဓာတ်လေကားထက်နဲ့အောင်နဲ့ဒါလေးဓာတ်ဆောင်တော့အပေါ်ကိုတက်လို့လွယ်အောင်ဆိုအဲ့ဒီမိသားစုကတက်ဆင်ပေးထားတာရှိတယ်သူတို့မိသားစုမှာကြည့်လိုက်ရင်ငြိမ်းချမ်းနဲ့နှစ်ယောက်လုံးတယောက်တလဲသွားပြီးတော့တရားသွားပြီးထိုင်ရတယ်အဲ့ဒါကြောင့်ဒုသူတော်စင်များတရားလေးတွေလည်းလှုပ်ဖို့လိုသလားမလိုဘူးလားလိုအပ်တယ်ပေါ့နော်အဲ့ဒါမျိုးလှုပ်ပြန်တမာရီရတယ်တမာရီရရင်စိတ်မငြိမ်ဘူးလားငြိမ်နေတဲ့စိတ်ငြိမ်ရင်ငြိမ်အေးမှုအပြည့်မရဘူးလားရတယ်ကဲအဲ့ဒါကြောင့်မို့တမာရီပြီးရင်ပါလေပညာကတော့ကျေပြန့်တယ်ဝိပဿနာရှုတာဘာရှုတာဝိပဿနာရှုတာတက်နိုင်သမျှဝိပဿနာလည်းပဲရှုဖို့လိုသလားမလိုဘူးလားဝိပဿနာဆိုတာဝိဆိုတော့ထူးထူးခြားခြားပဿနာကမြင်အောင်ကြည့်တာဝိပဿနာဆိုတာထူးထူးခြားခြားမြင်အောင်ကြည့်တာကိုဘာရှုတယ်ခေါ်တာဝိပဿနာရှုတာအဲ့လိုဆိုထူးထူးခြားခြားကဘယ်ကြည့်အောင်ဆိုခန္ဓာကိုပြန်ကြည့်ရလူခန္ဓာကိုကြည့်ရင်ခန္ဓာဘယ်နှပါး5ပါးခန္ဓာ5ပါးကိုကြုတ်ရင်ဘယ်နှပါး2ပါးဘာခန္ဓာနဲ့ဘာခန္ဓာရုပ်ခန္ဓာနဲ့နာမ်ခန္ဓာရုပ်တရားနဲ့နာမ်တရားရုပ်ကလည်းဖြစ်ပြီးရင်ပြဲနာမ်ကလည်းဖြစ်ပြီးရင်ပြဲမြဲရဲ့လားမမြဲတာကိုအနိစ္စဖြစ်လိုက်ပြက်လိုက်နဲ့မဆင်းရဲဘူးလားဆင်းရဲတာကိုပါဠိလိုဒုက္ခဖြစ်တာဖြစ်မပြတ်နဲ့လို့ထိမ့်လို့ရရဲ့လားမရဘူးအဲ့ဒါကြောင့်ပါလေအနတ္တအဲ့ဒါကြောင့်မို့ဝိပဿနာရှုတယ်ဆိုတာရုပ်တရားနဲ့နာမ်တရားကိုအနိစ္စဒုက္ခအနတ္တလို့ထူးထူးခြားခြားမြင်အောင်ကြည့်တာကိုဘာရှုတယ်ခေါ်တာဝိပဿနာရှုတယ်တဲ့အဲ့ဒါကြောင့်ဒုသူတော်စင်များရှုဖို့လိုသလားမလိုဘူးလားအဲ့ဒါစုပေါင်းရင်သာသနာတော်ရဲ့အနှစ်သာရဘယ်နှပါး3ပါးသီလသမာဓိပညာသာသနာပြုတယ်ဆိုတာအဲ့ဒါပဲတဲ့ဒီ3ပါးတည်တံ့ခိုင်မြဲအောင်လုပ်ရတာဟုတ်တယ်မဟုတ်လားအဲ့လိုပြုလုပ်ကြတဲ့နန်းမှာတော့လမ်းစဉ်လေးတွေခွဲပြီးတော့သာသနာ3ရက်ရှိတယ်တဲ့သာသနာဘယ်နှရက်ပါလေလေပရိယတ္တိသာသနာပฏิပတ်တိသာသနာပฏิဝေဒသာသနာဘယ်နှရက်အဲ့ဒီ3ရက်ရှိတာအဲ့ဒီ3ရက်မှာကြည့်ရင်ပရိယတ္တိသာသနာကသင်ကြားခြင်းပို့ချခြင်းလုပ်တာပြောကြည့်ပါသင်ကြားခြင်းပို့ချခြင်းတွေလုပ်ရတာမရှိဘူးလားစာသင်တယ်ဆရာစီမှာသင်တယ်ကိုတက်လာတော့ပြန်လဲပြီးတော့ပို့ချပေးတယ်အဲ့ဒါမျိုးလှုပ်ခြင်းသည်ဒုသူတော်စင်များစပ်ပေများကိုတိတိကျကျသိအောင်လုပ်တာဖြစ်တဲ့အတွက်ကြောင့်စာသင်ဖို့လဲလိုသလားမလိုဘူးလားလိုတယ်အဲ့ဒါကိုပရိယတ္တိသာသနာဘာသာသနာပရိယတ္တိသာသနာအဲ့ဒါကြောင့်မို့နံပါတ်1ကပရိယတ္တိသာသနာနောက်နံပါတ်2ကပฏิပတ်တိသာသနာဘာသာသနာပฏิပတ်တိသာသနာကြတော့သင်ထားတာကိုလက်တွေ့ကျင့်တာပြောကြည့်ပါလက်တွေ့ကျင့်တာဒုသူတော်စင်များခုတရားအထုတ်ကြတဲ့နာမှာတရားအမထုတ်ခင်မှာတရားအထုတ်နည်းတွေသင်ရတာမရှိဘူးလားခန္ဓာကိုယ်ဘယ်လိုထိုင်ရမယ်ခါကိုဘယ်လိုထားရမယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေဒုသူတော်စင်များသင်ကြားကြရတာရှိတယ်အဲ့ဒါမျိုးသင်ပြီးတာသင်ပြီးသွားလို့ရှင်သင်ယုံနဲ့ပြီးရလားမပြီးဘူးလက်တွေ့လောက်ရတာမရှိဘူးလားရှိတယ်အဲ့ဒါကိုဘာလို့ခေါ်လဲပฏิပတ်တိသာသနာဘာသာသနာဘယ်နှမျိုးရ2မျိုးအဲ့လိုဆိုတော့သင်တယ်ကျင့်တယ်သင်လို့ကျင့်လိုက်တဲ့အတွက်ကြောင့်မို့တရားရသွားတာတွေမရှိဘူးလားအဲ့ဒီတရားရပြီးခံစားရတာကြတော့ဘာသာသနာပฏิဝေဒသာသနာဒုသူတော်စင်များဉာဏ်စဉ်အစဉ်စဉ်တက်တာမျိုးနာမရူပပရိစ္ဆေရဉာဏ်ကနေဟိုအထက်
အနုလောမဉာဏ်ဂုတ္တရဘူးဉာဏ်ထိဒါမျိုးတွေမရှိဘူးလားနောက်သောတာပန်တက္ကရာကအနာဂံယန္နာဖြစ်ကြတာမရှိဘူးလားအဲ့ဒါကဘယ်ပိုင်းလဲပฏิဝေရအပိုင်းအဲ့လိုဆိုသာသနာ့ဘယ်နှစ်ရဲ့သာသနာထွန်းကားတယ်ဆိုတာကအဲ့ဒီ၃မျိုးလုံးထွန်းကားဖို့လိုသလားမလိုဘူးလားသင်သူလည်းရှိရမယ်ကျင့်သူလည်းရှိရမယ်ဇန်တရားမတရားဖို့တရားရရှိသူတွေလည်းရှိရအဲ့ဒါမှသာသနာထွန်းကားတာဟုတ်တယ်မို့လားသာသနာထွန်းကားတယ်ဆိုတော့တို့သူတော်စင်များအဲ့ဒါမျိုးထွန်းကားနေရင်တချို့ကုသိုလ်ကောင်းမှုတွေကသာသနာထွန်းကားမှလုပ်ခွင့်ရတာတဲ့ဘာထွန်းကားမှသာသနာထွန်းကားမှလုပ်ခွင့်ရတဲ့ကုသိုလ်၅မျိုးရှိတယ်တဲ့ဘယ်နှမျိုး၅မျိုးရှိတယ်အဲ့ဒါဘာတွေလဲလို့ပြောရင်နံပါတ်1ကစေတီတီထားကိုးကွယ်ခြင်းတဲ့ပြောကြည့်ပါဘုရားစေတီတဲတယ်ဆိုတာဘာရှိမှရတာသာသနာရှိမှရတာသာသနာကွယ်တဲ့နန်းဘုရားစေတီတဲလို့ရရလားမရဘူးအဲ့ဒါကြောင့်မို့နံပါတ်1ကစေတီတီထားကိုးကွယ်ခြင်းပြောကြည့်ပါနောက်နံပါတ်2ကကြတော့ရှင်ပြုဝဲကျင့်ပခြင်းတဲ့ပါတယ်လေခုဒုသူတော်စင်များရှင်ပြုနာတအလူတော်မင်္ဂလာလောက်တာမရှိဘူးလားအဲ့ဒါဟာဘာရှိလို့လဲသာသနာရှိလို့ငွေကြေးရှိုံနဲ့ရရလားမရကဲဘယ်နှမျိုးရနှမျိုးရကဲနောက်တစ်ခုကယန်းခံပွဲကျင့်ပခြင်းတဲ့ပါတယ်လေယန်းခံပွဲကျင့်ပခြင်းအသက်20ပြည့်ကြတဲ့ပုဂ္ဂိုလ်တွေကြတော့ယန်းဘဝကိုမြင့်တင်ပေးရတာမရှိဘူးလားအဲ့ဒါကလည်းဘာရှိလို့ရသာသနာကွယ်နေမယ်ဆိုရင်အဲ့ဒီလုပ်ငန်းလုပ်လို့ရရလားကဲဘယ်နှမျိုးရ3မျိုးရစေတီတီထားကိုးကွယ်ခြင်းရှင်ပြုဝဲကျင့်ပခြင်းယန်းခံပွဲကျင့်ပခြင်းနောက်သင်္ကန်းလူရန်ခြင်းတဲ့ပါတယ်လေသင်္ကန်းလူတယ်ဆိုတာလည်းပဲသာသနာဝန်ထမ်းတွေရှိအောင်မှဟုတ်တယ်မို့လားသာသနာဝန်ထမ်းမရှိတော့ရင်တို့သူတော်စင်များလှူလို့ရသေးလားအဲ့ဒါကြောင့်မို့သင်္ကန်းလူရန်ခြင်းဘယ်နှမျိုးရကဲနောက်တစ်ခုကကျောင်းဆောက်လူရန်ခြင်းတဲ့ပါတယ်လေကျောင်းဆောက်လူရန်ခြင်းကျောင်းဆောက်ပြီးတော့လူရန်တယ်ဆိုတာလေရန်တန်ကမရှိပဲရပါမလားမရအဲ့ဒါကြောင့်မို့သာသနာရှိမှလုပ်ခွင့်ရတဲ့ကုသိုလ်ဘယ်နှမျိုး5မျိုးပြောကြည့်ပါဦးပါတယ်လေတိထာကိုးကွယ်ခြင်းရှင်ပြုဝဲကျင့်ပခြင်းယန်းခံဝဲကျင့်ပခြင်းသင်္ကန်းလူရန်ခြင်းကျောင်းဆောက်လူရန်ခြင်းပေါင်းရင်ဘယ်နှမျိုးအဲ့ဒီ5မျိုးသာသနာရှိမှလုပ်ခွင့်ရတာဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်များအခုကိုလုပ်ရတာလဲရှေးကပုဂ္ဂိုလ်များရဲ့ကျေးဇူးသိဖို့မလိုဘူးလားဒီကျွန်းလနေနဲ့ပတ်သက်ပြီးတော့သာသနာတည်အောင်လုပ်ခဲ့ကြတဲ့ဆရာတော်ကြီးများလူပုဂ္ဂိုလ်များအစဉ်စဉ်သာသနာပြုသွားကြတဲ့ပုဂ္ဂိုလ်များမရှိဘူးလားအဲ့ဒီပုဂ္ဂိုလ်တွေရဲ့ကျေးဇူးကြောင့်တို့သူတော်စင်များဒီလိုပွဲမျိုးတွေလုပ်လို့ရဟုတ်တယ်မလားအဲ့လိုဆိုတော့ဒီလိုပွဲမျိုးကိုလုပ်ခွင့်ရတော့ကိုယ့်လက်ထက်ထဲရောက်သွားမှသာသနာမကွယ်ဘူးတော့လိုတာပေါ့ဟုတ်တယ်မလားကိုယ့်လက်ထက်ထဲရောက်တော့လဲဆက်လက်ပြီးတော့ထိမ့်သိမ့်မှုလိုသလားမလိုဘူးလားဆက်လက်ပြီးတော့ထိမ့်သိမ့်ရမယ်နောက်ကိုသားသမီးလေးတွေကိုလည်းပဲဘာသာစိတ်သာသနာစိတ်ရှိအောင်ပြုစုပြောထောင်ဖို့မလိုဘူးလားလိုတယ်အဲ့လိုဆိုတော့ဒီနန်းလေးမှာယဟန်တော်များကလည်းကိုယ့်လုပ်ကိုလုပ်နေမယ်လူသားဖြစ်ကြတဲ့ပုဂ္ဂိုလ်များကလည်းဘာသာသာသနာနဲ့ပတ်သက်ပြီးတော့လုပ်ငန်းလေးတွေလုပ်ကြရင်သာသနာကွယ်စရာအကြောင်းရှိရဲ့လားမရှိဘူးအဲ့ဒါမျိုးမဟုတ်ဘဲနဲ့ယဟန်တော်များကလည်းဇာလည်းမသိတော့ဘူးတရားလည်းပဲမလုပ်တော့ဘူးသာသနာရေးလုပ်ငန်းတွေမလုပ်တော့ဘူးလူသားဖြစ်ကြတဲ့ပုဂ္ဂိုလ်တွေကလည်းသာသနာဝန်ထမ်းတွေကိုလည်းပဲမထောက်ပံ့တော့ဘူးသူတို့ကိုယ်တိုင်ကလည်းဘုရားဘာသာအကြောင်းစိတ်မဝင်စားတော့ဘူးဆိုရင်အဲ့ဒီသာသနာတည်ပါအောင်မလားမတည်ဘူးအဲ့ဒါကြောင့်ဒီနေရာလေးမှာသာသနာကွယ်ကြောင်း5မျိုးရှိတယ်တဲ့သာသနာကွယ်ကြောင်းဘယ်နှမျိုး5မျိုးအဲ့ဒီ5မျိုးလဲဒုသူတော်စင်များမှတ်သားထားဖို့နော်အဲ့ဒါဘာတွေလဲလို့ပြောရင်နံပါတ်1ကတရားမနာရင်သာသနာကွယ်ရတယ်တဲ့ပြောကြည့်ပါတရားမနာရင်ဒုသူတော်စင်များဘာသာရေးအတိရပါဦးမလားမရတော့အဲ့ဒါကြောင့်သာသနာရေးရှိတည်စေခြင်းရင်ဘာများများလုပ်ရတရားများများနာဖို့လိုသလားမလိုဘူးလားတရားများများနာဖို့လိုတယ်ဒုသူတော်စင်များဥစဉ်ကကျွန်းလာကိုလာပြီးတော့နော်တရားခမ်းမတယ်လာပြီးတော့ဟောတာနော်အခုတဖြည်းဖြည်းနဲ့ကျွန်းလာသိပ်ပြီးတော့ကြွကျင်တဲ့စိတ်နဲလာတာရှိတယ်နော်
လာရတာကဝုံတိုင်းတိုင်းနေနဲ့တော်တော်လာရပြီးတော့ခမ်းမကြီးထဲမှာပထမကြည့်လိုက်တော့ဦးဇင်းတို့စဟောတော့အဲ့ဒီခမ်းမအပြည့်ပဲနော်တစ်နှစ်နဲ့တစ်နှစ်မတူဘူးပေါ့နော်တရားပဲရကုန်တာလားနော်ဘယ်လိုပဲဖြစ်ကုန်တော့မသိလူကတော့နင်းနေသွားတာတော့သိကြတယ်နော်ဟိုတရားရှုတော့ငါကြည့်ရင်တော့တရားနာလို့မြန်တရားရလို့ကျွတ်တန်းဝင်သွားပြီးတရားမနာတော့တာလားပေါ့နော်ဒီလိုတော့လည်းရှိတယ်တဖြည်းဖြည်းနင်းနေသွားတာမရှိဘူးလားဟေးအဲ့ဒါကြောင့်မို့အဲ့ဒီပုံစံမျိုးနင်းနေသွားရင်ဘာကွယ်ရက်လဲသာသနာကွယ်ရက်တယ်တဲ့အဲ့ဒါကြောင့်တရားမနာရင်သာသနာကွယ်ရက်တယ်ပြောကြည့်ပါနောက်နံပါတ်1ကစာပေမတင်ကြားရင်သာသနာကွယ်ရက်တယ်တဲ့ပြောကြည့်ပါဦးဇင်းတို့ကဗုဒ္ဓရဲ့စာပေတွေကိုမသိရင်ဦးဇင်းတို့သင်ထားတာတွေကိုလည်းပဲပြန်လဲပြီးပို့ချမှုတွေမလုပ်ရင်ဒုသူတော်စင်များမကွဲနိုင်ဘူးလားကွဲနိုင်တယ်လူသားဖြစ်ကြတဲ့ပုဂ္ဂိုလ်ကလည်းယဉ်ကျေးမှုသင်္นานလည်းပဲမတက်ဓမ္မစကုသင်္นานလည်းပဲမတက်အဲ့ဒါမျိုးဖြစ်ပြီးတော့ကိုမျိုးဆက်ကိုဒုသူတော်စင်များဘာသာနဲ့ပတ်သက်ပြီးတော့သင်္นานလေးတွေအဲ့ဒါမျိုးသင်ပေးတာတွေမလုပ်ဘူးဆိုရင်သူတစ်ပါးကသင်္นานဖွင့်လို့သွားမတက်ခိုင်းမှုဆိုရင်သာသနာကွယ်စရာအကြောင်းမရှိဘူးလားရှိတယ်အဲ့ဒါကြောင့်ဘယ်နှမျိုးရနှစ်မျိုးရတရားမနာရင်သာသနာကွယ်ရတယ်စာပေမတင်ကြရင်သာသနာကွယ်ရတယ်နောက်နံပါတ်3ကနှုတ်ထဲမှာဖျားစာဘာမှမရတော့ရင်သာသနာကွယ်ရတယ်တဲ့ပြောကြည့်ပါဦးဖျားစာဘာမှမရတော့ရင်သာသနာကွယ်ရတယ်တဲ့ဒုသူတော်စင်များဘုန်းကြီးရန်ကိုမဆိုတာနဲ့ဦးဇင်းတို့နိုင်ငံပကံခေတ်ကနော်တော်တော်ကိုသာသနာထွန်းကားတာဖြစ်တဲ့အတွက်ကြောင့်မိန်းကလေးတွေတောင်အိမ်အောင်ရှင်ဖြစ်ကြတဲ့နော်မိန်းကလေးတွေတောင်မှကလေးငယ်နေတဲ့အချိန်မှာတနေ့10ဂါထာရတယ်တဲ့စာကြက်တာဘဏ္ဍဂါထာခုဒုသူတော်စင်များတနေ့ဘဏ္ဍဂါထာရလဲတဂါထာမှမရတော့ဟုတ်တယ်မဟုတ်လားနော်တနေ့လည်းမရအောင်2ရက်လည်းမရ3ရက်လည်းမရအဲ့ဒါမျိုးဖြစ်ကုန်တာတွေမရှိဘူးလားအဲ့ဒါကြောင့်မို့ဘယ်ဟာကြတော့ရအောင်ဆိုတန်ဗုဒ္ဓေတို့ကြတော့ရတယ်ဒါကလည်းပဲသေမာကြောက်လို့ဟုတ်တယ်မဟုတ်လားအန္တရာယ်ကင်းကျင်တာဆိုတော့တန်ဗုဒ္ဓေတော့အဲ့ဒါထက်ခါရွတ်တာမျိုးတို့ဒါမျိုးတွေတော့မရှိဘူးလားအဲ့ဒါကြောင့်မို့ဒုသူတော်စင်များသာသနာကသေမာကြောက်လို့တယ်မဟုတ်ဘူးစောင့်ရှောက်တဲ့အနေနဲ့ပါသင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့နှုတ်ထဲမှာဖျားစာမရှိတော့ရင်သာသနာကွယ်ရတယ်တဲ့ဘယ်နှမျိုးရပြောကြည့်ပါဦးဗါတယ်လေတရားမနာရင်သာသနာကွယ်ရတယ်စာပေမတင်ကြားရင်သာသနာကွယ်ရတယ်နှုတ်ထဲမှာဖျားစာဘာမှမရတော့ရင်သာသနာကွယ်ရတယ်ဘယ်နှမျိုး3မျိုးကဲနောက်နံပါတ်4ကကြတော့အနတ်အဓိပ္ပာယ်တွေကိုနားမလဲရင်သာသနာကွယ်ရတယ်တဲ့ပြောကြည့်ပါသာသနာကွယ်ရတယ်ဥပမာဖြင့်ဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောရွတ်တာမရှိဘူးလားအဓိပ္ပာယ်သိလားအဲ့ဒါမျိုးဖြစ်ရင်သာသနာကွယ်ရတယ်ဟုတ်လားနော်သိဖို့လိုသလားမလိုဘူးလားဥပမာဟေတုပစ္စယောတိဟေတုသမယုတ်တကနံဆိုဟေတုဆိုဟိတ်တုတိဆိုဟိတ်ဆိုဘယ်နှပါ6ပါလောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အာဒေါသဟိတ်အမောဟဟိတ်အဲ့ဒါမျိုးနဲ့သိပြီးတော့ပစ္စည်းဥပ္ပံပစ္စယတတ္တိသိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးတွေဒုသူတော်စင်များဗုဒ္ဓရဲ့စာပေကိုပါဠိရတယ်လို့အနတ်ဒိဗ္ဗေလဲသိနေဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးသိနေရင်သာသနာမကွယ်ဘူးမသိတော့ရင်ဘာဖြစ်တဲ့သာသနာကွယ်ရတယ်တဲ့ဘယ်နှမျိုးရ4မျိုးရကဲနောက်တစ်မျိုးကကျတော့သိတဲ့အတိုင်းမကျင့်ရင်သာသနာကွယ်ရတယ်တဲ့ပြောကြည့်ပါသိတဲ့အတိုင်းမကျင့်ရင်သာသနာကွယ်ရတယ်သိတော့သိတယ်မကျင့်မှုဆိုရင်လည်းပဲဘာဖြစ်တဲ့သာသနာကွယ်ရတယ်ဒုသူတော်စင်များအခု5ပါးသီလလို့ပေါ့နော်5ပါးသီလမရှိဘူးလား5ပါးသီလထဲမှာသူရမေရယနော်အရက်သေးစာမတော့ရဘူးလို့မပါဘူးလားဒုသူတော်စင်များအရက်ဆိုင်မှာသွားကြည့်လိုက်ရင်ဒုသူတော်စင်များလူတွေရှိသလားမရှိဘူးလားအဲ့ဒါမျိုးဖြစ်လာရင်သိတော့သိတယ်ဘာမလုပ်တာမကျင့်တာအဲ့ဒါမျိုးဖြစ်ရင်လည်းဘာဖြစ်တဲ့သာသနာကွယ်ရတယ်တဲ့အဲ့ဒါကြောင့်မို့သာသနာကွယ်တယ်ဆိုတာဘယ်နှမျိုး5မျိုးတရားမနာရင်သာသနာကွယ်ရတယ်စာပေမတင်ကြားရင်သာသနာကွယ်ရတယ်နှုတ်ထဲမှာဖျားစာဘာမှမရတော့ရင်သာသနာကွယ်ရတယ်အနတ်ဒိဗ္ဗေမသိရင်သာသနာကွယ်ရတယ်
သိတဲ့အတိုင်းမကျင့်ရင်သာသနာကွယ်ရတယ်တဲ့မကွယ်ရဘူးလားအဲ့လိုဆိုတော့ဒီနေရာလေးမှာတချို့ကပြောတာရှိတယ်နော်ဘုရားသာသနာတော့ကုံသွားပြီတရားသာသနာဘာသာသနာတရားသာသနာလို့ချို့ပြောတာမရှိဘူးလားဘလို့တရားတော့မသိဦးဇင်းတို့တော့စီးကြိုဖြစ်နေတော့တရားတော်တော်ကြောက်ဟုတ်လားနော်တရားသာသနာဆိုချို့ကထင်နေတာကဘုရားသာသနာကကွယ်သွားပြီတရားစောင့်ရှောက်လို့ပဲသာသနာကတီးနေတယ်လို့ချို့ထင်တာတွေမရှိဘူးလားတရားစောင့်ရှောက်တာလည်းမဟုတ်ဘူးကြံမင်ကစောင့်ရှောက်တာလည်းမဟုတ်ဘူးဒုသူတော်စင်များစောင့်ရှောက်နေတာဘယ်သူကစောင့်ရှောက်တာယဟန်တန်ဃာတွေကစောင့်ရှောက်နေကြတာဟုတ်တယ်မို့လားဗုဒ္ဓဘာသာကိုချစ်ကြတဲ့ပုဂ္ဂိုလ်တွေကစောင့်ရှောက်နေကြတာအဲ့ဒါကြောင့်ဟိုဟာမျောတာမျောနဲ့မမျောနဲ့ဟုတ်တယ်မို့လားကိုယ်တိုင်အသိနဲ့စောင့်ရှောက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့လိုဆိုတော့ဒုသူတော်စင်များစောင့်ရှောက်မှုကောင်းရင်လူကလည်းပဲတက်တက်ကြွကြွစီးပွားလဲရှာမယ်စီးပွားမဖြစ်လို့လဲဘာသာရေးလုပ်လို့ရရလားမရဘူးဒုသူတော်စင်များဆင်းရဲနေတယ်ဆိုလို့ချင်းဘာသာရေးဘက်ခေါင်းလှည့်ဖို့လွယ်သေးလားမလွယ်ဘူးကိုယ်ဝမ်းရေးအတွက်နဲ့တအားယုံနေရတာဖြစ်လို့ဟုတ်တယ်မလားအဲ့ဒါကြောင့်မို့စီးပွားရေးလည်းဖြစ်အောင်လက်ကြောတင်းတင်းလုပ်ဖို့မလိုဘူးလားရလာရင်မိသားစုကိုလည်းပဲအဲ့ဒီစီးပွားရှာထားတာနဲ့စားကြတောက်ကြမယ်တစ်ဖက်ကဘာသာရေးလည်းလုပ်ဖို့မလိုဘူးလားဘုန်းကြီးရန်ကလည်းအတူတူပဲသာသနာပေါင်းနေပြီးတော့သာသနာလုပ်ငန်းလေးတွေကိုလုပ်ကြမယ်ဆိုရင်သာသနာမကွယ်ဘူးဘုန်းကြီးဘက်ကလည်းညံ့လူဘက်ကလည်းညံ့ရင်တော့ဘာကွယ်မှာလဲသာသနာကွယ်မှာကဲကွယ်ရင်ဘလို့ကွယ်မလဲလို့ပြောရင်အဆင့်5ဆင့်နဲ့ကွယ်လိမ့်မယ်တဲ့အဆင့်ဘယ်နှဆင့်နံပါတ်1ကအဓိကမအန္တရဒါနာတဲ့မြန်မာလိုပြောလို့ရှိရင်ဘာကွယ်သွားတာလဲလို့ပြောရင်ဇန်တရားမတ်တရားဖို့တရားရရှိမှုတို့ကွယ်တာတဲ့ပြောကြည့်ပါဦးပြောကြည့်ပါဦးဗါတယ်လေဇန်တရားမတ်တရားဖို့တရားရရှိမှုတို့ကွယ်တာဘုန်းကြီးတွေဝတ်နေတာတော့မှန်တယ်ဇန်ရတဲ့ဘုန်းကြီးလည်းမရှိမတ်ရတဲ့ဘုန်းကြီးလည်းမရှိဖို့ရတဲ့ဘုန်းကြီးလည်းမရှိဗုဒ္ဓဘာသာတွေရှိတာတော့မှန်တယ်ဇန်ရသူလည်းမရှိမတ်ရသူလည်းမရှိဖို့ရသူလည်းမရှိအဲ့ဒါသာသနာကွယ်ခြင်းအဆင့်1စတော့တာတဲ့သာသနာကွယ်ခြင်းအဆင့်ဘလောက်1နောက်နံပါတ်2ကပฏิပတ်တိအန္တရဒါနာတဲ့ပါတယ်လေပฏิပတ်တိအန္တရဒါနဆိုတာကြတော့နော်တရားတော်များကိုလက်တွေ့ကျင့်သုံးမှုတို့ကွယ်ပြောက်ခြင်းပြောကြည့်ပါစာပေရတော့သိတယ်ဒါပေမဲ့သိပေမဲ့မကျင့်တော့ဘူးတဲ့ဘာတော့သိတယ်စာပေအရတော့သိတယ်ဒါပေမဲ့လက်တွေ့မကျင့်တော့နော်ကျင့်သူတွေတဖြည်းဖြည်းနဲ့နဲလာအခုဒုသူတော်စင်များအခုရိတ်တာကိုပဲကြည့်ရမှာနော်ဆရာတော်ဦးစီးပြီးတော့အခုနော်ရိတ်တာလုံတာမရှိဘူးလားအိုကုံညောင်းမှာဒုသူတော်စင်များတစ်နှစ်နဲ့တစ်နှစ်တရားထိုင်တဲ့လူနဲလာတာလားများလာတာလားအကဲခတ်ဖို့မလိုဘူးလားလိုတယ်များလာတယ်ဆိုရင်တော့သာသနာတိုးတက်လာတာနော်တကယ်လို့တစ်နှစ်နဲ့တစ်နှစ်မတူအောင်နဲလာရင်သာသနာမကွယ်ဘူးလားကွယ်တယ်ကဲဘယ်နှမျိုးရ2မျိုးရကဲနောက်တစ်ဆင့်ကြတော့ပရိယတ္တိအန္တရဒါနာတဲ့ပါတယ်လေပရိယတ္တိအန္တရဒါနာကြတော့စာပေများကွယ်ပြောက်ခြင်းတဲ့ပါတယ်လေစာပေကွယ်တယ်ဆိုတာကစာအုပ်တွေပြောက်ကုန်တာမဟုတ်ဘူးအဲ့ဒီစာတွေရေးထားတာဘာတွေရေးထားမှမသိတော့တာကိုဘာလို့ပြောတာလဲစာပေကွယ်တာဥပမာစာအုပ်တွေရှိတယ်ရွတ်ကြဖတ်ကြတယ်ဒါပေမဲ့အနတ်ဒိဗ္ဗေတွေဘာမှမသိတော့ရင်အဲ့ဒါလဲဘာကွယ်တာသာသနာကွယ်တာစာပေများကွယ်ပြောက်ခြင်းပေါင်းရင်ဘယ်နှမျိုး3မျိုးရဘယ်နှမျိုးလဲ3မျိုးရနော်ဇန်တရားမတ်တရားဖို့တရားရရှိမှုတို့ကွယ်ပြောက်ခြင်းတရားတော်များကိုလက်တွေ့ကျင့်သုံးမှုတို့ကွယ်ပြောက်ခြင်းကဲနောက်တစ်ခုကစာပေများကွယ်ပြောက်ခြင်းစာပေလည်းပဲတက်တာတွေမရှိတော့ဘူးဆိုရင်နောက်တစ်ဆင့်ကဘာကွယ်မလို့ဆိုရင်လိင်္ဂအန္တရဒါနာတဲ့ပါတယ်လေအသွင်အပြင်ကွယ်ပြောက်ခြင်းတဲ့ပါတယ်လေအသွင်အပြင်ကွယ်ပြောက်ခြင်းအသွင်အပြင်ကွယ်ပြောက်တယ်ဆိုတာကြတော့ဘလို့ဖြစ်သွားလဲလို့ပြောရင်ဒုသူတော်စင်များအဲ့ဒီအဆင့်ကိုရောက်ရင်သင်္ကန်းဝိတ္တာတွေကလည်းပဲဒီလိုသင်္ကန်းတွေအဘောဧကတိတို့အောက်ကသစ်မိုင်းတို့တဖြည်းဖြည်းနဲ့မရှိတော့ပဲနဲ့တဖြည်းဖြည်းသင်္ကန်းတွေကွာလာပြီးတော့ခေါင်းမှာအဝါလေးကတ်ထားတာမျိုးတို့အဝါလေးဆိုးထားတာမျိုးတို့
era muli pibiro da tadana woname lu kugwe yare kiku yaule ume eri asin yaoyin bagwe dwarora adwin abin kwe pyaudora bagwe pyauda ke banamyoya ke eri asin yaoyin dodurozen mya sonlauna ru aku phonji jaung sauda ru dodurozen do lou nai ma awon mala ma lou nai do ji nyိုစရာရှိသေးလားမရှိတော့အဲ့ဒီအဆင့်ကြတော့နောက်ဆုံးမှာတဖြည်းဖြည်းနဲ့နောက်ဆုံးရောက်လာရင်ကွယ်မှာကကြတော့ဓာတုအန္တရဒါနာတဲ့ပါတယ်လေမြန်မာလိုပြောရင်ဓာတ်တော်များကွယ်ပြောက်ခြင်းတဲ့ပြောကြည့်ပါဦးနောက်ဆုံးအဆင့်ကတော့ဓာတ်တော်တွေဒုသူတော်စင်များဖရာတွေမှာရှိနေတဲ့ဓာတ်တော်အဲ့ဒီဓာတ်တော်တွေနဲ့ပတ်သက်ပြီးတော့ဓာတ်တော်တွေရှိတာကလူသားတွေကုသိုလ်ရာရေးအတွက်ဓာတ်တော်တွေကဖရာတွေမှာရှိနေကြတာလူသားတွေကအဲ့ဒီကုသိုလ်ကောင်းမှုတွေကိုမလုပ်တော့ဘူးဆိုရင်အဲ့ဒီဓာတ်တော်တွေရှိနေတာအတိပ္ပယ်ရှိသေးလားမရှိတော့အဲ့ဒါကြောင့်အဲ့ဒီဖရာအသီးသီးမှာရှိနေတဲ့ဓာတ်တော်များကကောင်းငင်ကိုပြန်တက်ပြီးတော့အိန္ဒိယနိုင်ငံမှာသွားစုကြလိမ့်မယ်တဲ့ဘယ်နိုင်ငံဖရာပွင့်ခဲ့တဲ့ဗုဒ္ဓဂါယာရှိတယ်အဲ့ဒီမာဘောဓိပင်ယင်းမှာဓာတ်တော်အလုံးဟာအဲ့ဒီမှာအကုန်သွားစုပြီးတော့ဖရာနဲ့တထက်သေးတူတဲ့ဖရာအဲ့ဒီမှာရှိပြီးတော့ခဏပန်းလေးပေါ်ပြီးနောက်ပိုင်းမှာဒုသူတော်စင်များအဲ့ဒီဓာတ်တော်တွေအလုံးတေဇောဓာတ်လောင်ကျွမ်းသွားပြီးတော့ဘယ်ဓာတ်တော်မှအကျွင်းကြံမရှိတော့ဘဲနဲ့ဘုရားသာသနာတော်ကြီးဟာအဆုံးသတ်ပါလိမ့်မယ်တဲ့အဲ့ဒါကိုဓာတ်တော်များကွယ်ပြောက်ခြင်းတဲ့ပါတယ်လေကွယ်ပြောက်ခြင်းဆိုတော့ကဲကွယ်ပြောက်တာစုပေါင်းဘယ်နှမျိုး၅မျိုးစံတရားမတ်တရားဖို့တရားရရှိမှုတို့ကွယ်ပြောက်ခြင်းတရားတော်များကိုလက်တွေ့ကျင့်သုံးမှုတို့ကွယ်ပြောက်ခြင်းစပ်ပေများကွယ်ပြောက်ခြင်းအသွင်အပြင်ကွယ်ပြောက်ခြင်းဓာတ်တော်များကွယ်ပြောက်ခြင်းဆိုပေါင်းတော့ဘယ်နှမျိုးအဲ့ဒီ၅မျိုးနဲ့ဒုသူတော်စင်များသာသနာအဆုံးသတ်မှာဖြစ်တဲ့အတွက်ကြောင့်ဒုသူတော်စင်များလူသားဘဝကိုလည်းရနေတဲ့အခိုက်အတန့်မြတ်ဗုဒ္ဓသာသနာနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ဘဝကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင်အောင်ဘုရားရှင်ကိုရောမြတ်ရဲ့သာသနာကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင်အောင်ဒုသူတော်စင်များကြိုးစားအထောက်ကြဖို့မလိုဘူးလားလိုတယ်တဲ့အဲ့ဒါကြောင့်မို့ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင်ရလေအောင်ဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်ကိုလည်းတစ်ဆင့်နဲ့တစ်ဆင့်မြင်ရလေအောင်မြတ်ဗုဒ္ဓရဲ့ဓမ္မများကိုစနစ်တကျလေ့လာမှတ်သားပြီးဘဝနဲ့ဓမ္မကိုတထက်ထဲကြအောင်ကြိုးစားအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာဓုသီလကိုတမာရီကိုပညာကိုယ်တို့နှင့်ပြည့်စုံတော်မူသောဆရာတော်ရှင်သူမြတ်ဗျာယနေ့ညကျင်းပပြုလို့သောဓမ္မသဘင်ခန္ဓာတွင်ဓမ္မရတော်ကုသိုလ်ရှင်မိသားသူများနှင့်တရားချစ်ခင်သူတော်စင်ပေါင်းတို့မှာသင်္ကန်းအစရှိသောလူဝဲဝိထုစုစုတို့အားကိုယ်တိုင်ကိုကြစက္ကလူရမည်ဖြစ်ပါ၍လူတန်းခွင့်ပြုတော်မူပါယံဖရာတပည့်တော်ရိုသေစွာခြေတော်ဥခိုင်လျောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာပထမဦးစွာဓမ္မဒါနကုသိုလ်ရှင်မိသားများဖြစ်ကြသောလူဒါယေကာမကြီးဒေါခင်ကြီးအလူဒါယေကာမကြီးဒေါခင်ထွေးညီမနှုတ်မှသင်္ကန်းတော်များအားဆရာတော်ရှင်သူမြတ်ထံစက္ကလူတန်းပေးနိုင်ပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ခင်ဗျာ